ရှင်မင်းကျုံမြို့မောဂုဓမ္မိုက်တန်နိုင်ကကမ္မထာနာသရိယဆရာတော်ဥရမသာရှင်မင်းကျုံမြို့မောဂုဓမ္မိုက်တန်ဓမ္မအောင်ကြီးပေါ်လေ30ရက်ရှိလား95ခုနဲ့နေလဲပါဟောကြားဆုံးမတော်မူသောသစ္စာနဲ့16ချက်និရောဓသစ္စာပိုင်းမှာယောဂိဝိသသုတ်တံတရားတော်အင်းတရားပဲမှတ်ကြတရားပဲနှလုံးသွင်းကြဘုရားရှင်ကိုရောင်မြတ်ကြီးရဲ့လူဆန္ဒတော်သိပြီဘုရားထားတော်မူခဲ့တဲ့ဤဓမ္မခန္ဓာတော်တွေကိုဆရာလုပ်ပြီးထိုးထိုးထိုးနဲ့ခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ဆုံးမသွားတယ်။ကျေးဇူးတော်ရှင်မဟုတ်ကိုဆရာတော်ဘုရားရဲ့ဥပနိဿယဥထိတ်ထား၍ဘုန်းကြီးမြတ်ဉာဏ်မီသလောက်ခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ကျေးဇူးပြုပါလိမ့်မယ်။သစ္စာနဲ့16ချက်မှာဟောလာတာဒုက္ခသစ္စာ၄ချက်လည်းပြီးအမှုရိယသစ္စာ၄ချက်လည်းပြီးนิยรติสสารมาเนี่ยไนตรณทวิเวกทองฮ้อပြီးတော့မနေ့ကယမကတုတ်တံကိုဟောခဲ့အမှားတော့ไนตรณทောဆိုတာဝေသုံးပါးလို့ရကြွရလွရဌာနနိဗ္ဗာန်ပဲဝိเวกทောကိလေသာနောက်ရှင်းမှုမှကိစိတ်တဲ့သဘောဟာလည်းနိဗ္ဗာန်ပဲသို့တော်နိဗ္ဗာန်အမနအတိခက်တဲ့အတွေ့ဘူရှင်းအောင်ဆိုပြီးတော့ဤယမကတုတ်တံနဲ့တွဲပြီးတော့မနည်းကရှင်းမပြီးဘူးလားဒီနေ့အေကိဝိသသုံးနေနိဗ္ဗာန်ဟောတဲ့ဉာဏ်စီမဗန္နာတပါဠိတော့အေကိဝိသသုံးနေတခါထပ်ပြီးတော့ဆရာတော်ဘုရားကရှင်းတယ်ရှင်းလင်းတယ်လင်းအောင်အမေးဖြေသဘောပါတဲ့တွေ့နိဗ္ဗာန်တဘောကိုဉာဏ်ကြိုက်ကြိုင်မှအားထုတ်တဲ့အခါမှာလူရခီးရောက်မယ်နိဗ္ဗာန်ဉာဏ်ကြိုက်မကြိုက်ဖဲနဲ့ဒီအထုတ်နေလို့ရှိရင်ဒီလူရခီးမရောက်နိုင်ဘူးအဲဒါကြောင့်နိဗ္ဗာန်သဘောမကြတာဟာလေပရိစ္ဆေသမုပ္ပါသစ္စာကိုမရှိရင်ဘယ်လူနည်းနဲ့မှသဘောမကြနိုင်ဘူးဒါကြောင့်ပရိစ္ဆေသမုပ္ပါအကြောင်းကျူဆက်ပုံဤပြီးတော့ပုဂ္ဂိုလ်အကြောင်းကျူဆက်တာလားဓမ္မအကြောင်းကျူဆက်တာလားဓမ္မအကြောင်းကျူဆက်တာဤတော့သက္ကာဒိဋ္ဌိမရှင်းဘူးလားရှင်းပါဘူးဓမ္မချုပ်တာသိတော့တတ္တရာဒိဋ္ဌိမရှင်းဘူးလားရှင်းပါဘူးချုပ်တဲ့ဓမ္မကနောက်ပေါ်တဲ့ဓမ္မကိုကျေစုပြုဖို့သိတော့ဥစ္စေတာဒိဋ္ဌိမရှင်းဘူးလားရှင်းပါဘူးဒီလွန်ခဲ့တဲ့အတိတ်ဘဝကဘုန်းကြီးတို့ဘုန်းကြီးတို့တရားဓမ္မတွေတခြားနဲ့နေခဲ့တာလားအဝိဇ္ဇာသင်္ခါရနဲ့နေခဲ့တာလားရှင်းပါဘူးပြစ္ဆုတ်ပါမှာလူဖြစ်နေရောက်တာလားနတ်ဖြစ်နေရောက်တာလားဗြဟ္မာဖြစ်နေရောက်တာလားဆိုသမှုရိသစ္စာအနေနဲ့တော့လူဖြစ်တယ်နဲ့ရောက်တယ်လို့ပြောနိုင်ပါရဲ့ပရိစ္ဆာသမုပ္ပါဖြစ်စဉ်နဲ့ကြည့်တော့ဝိညာဉ်ဏ်ယုတ်သလာယတနာဖတာဝေဒနာခန္ဓာ၅ပါးပဲ။ဒါင်ဒါချင်းလုတ်ခဲ့တဲ့အဝိဇ္ဇသင်္ခါရကတခြားလားသမုဒယသစ္စာလား။မှန်ပါဗျာ။ဒီရတဲ့ခန္ဓာ၅ပါးတခြားလားဒုက္ခသစ္စာလား။မှန်ပါဗျာ။ဒါင်ဒုက္ခသစ္စာကိုမေကသစ္စာနဲ့သိတာနဲ့တာယာရာနဲ့ပဲတဲ့ကများတယ်။မှန်ပါဗျာ။ဒါကြောင့်ဝေနာပစ္စယတဏဝိညာဏပစ္စယတဏနာမပစ္စယတဏယူပပစ္စယတဏလို့ဒါပရိစ္ဆသမုပ္ပါဒီနဲ့ပြောရင်ဝေနာပစ္စယတဏခန္ဓာပစ္စယနဲ့ပြောရင်ဝိညာဏပစ္စယတဏလည်းဖြစ်ယူပပစ္စယတဏလည်းဖြစ်တယ်နာမပစ္စယတဏလည်းရှင်းနိုင်တယ်အဲ့တော့တဏလိုင်းသူ့ဖို့ဥပါဒံကံနေပါမလားနေပါတော့ဗျာဒါတဏဥပါဒံကံမဘောဟိတခြားလားသမုဒယသစ္စာလားသမုဒယသစ္စာဟိပစ္စုပ္ပန်သုတိမနိသေလွန်ရအနာကလူဖြစ်တယ်နတ်ဖြစ်တယ်ဗြဟ္မာဖြစ်တယ်ဆိုတာကသမှုရိသစ္စာအနေနဲ့ပြောတာအမှန်ကားတော့ဖြင့်ဇာတိဇရာမရဏပြန်မရဘူးလားဇာတိဇာပြန်ရဇရာမရဏနဲ့ကျုံတော့သိခြင်းနဲ့သိရတာလားမသိခြင်းပဲနဲ့သိကြရတာလားမသိခြင်းပဲနဲ့သိရတာနော်ဟုတ်သိခြင်းတဲ့ပုဂ္ဂိုလ်ရတာအရိယဖြစ်သွားတဲ့ပုဂ္ဂိုလ်ရတော့သူတို့ကတော့ဒီဝင်စွန့်ပြီးနောက်ဝင်မရမှာမဟုတ်လို့သူတို့ကတော့ဒီကံนี่ကြောက်စိတ်မပေါ်ဘူးပေါ့မှန်ပါပုရုဇဉ်ကတော့သောကပိလိဝအလွန်ခင်တဲ့ခန္ဓာကြီးနဲ့ဈာပွေထားတဲ့ပစ္စည်းဥစ္စာရတနာတွေနဲ့သားတွေသမီးတွေနဲ့ခွဲရတော့မယ်ဆိုတော့သောကမလာဘူးလားလာတာသောကပိလိဝဒုက္ခဒေါမနသဥပါယသလာတာလीအာသောတရားချုပ်လို့လားမချုပ်လို့လားချုပ်လို့ပါဒါဖြင့်အာသောတမှုတွေဟာဝိညာဉ်တမှုတွေရောဉာဏ်မဝိုင်းမူလားဝိုင်းဝိုင်းရဝိဇ္ဇာပစ္စယသိခါရ
လာခဲ့လို့ရှိရင်ဒီကဲဝิญဉာဏ်နိုင်သလားနာဖတ်တာဝေဒနာပြန်မလာဘူးလားမလာပါဘူးဒါဖြင့်အတိတ်အကြောင်းကသမှုရိယသစ္စာပစ္စုပန်ကျူးကဒုက္ခဒုက္ခသစ္စာတွေကသမှုရိယသစ္စာပြန်လာရင်အနာကဘာသစ္စာပြန်ရဒုက္ခသစ္စာပြန်ရဒါဖြင့်ပရိစ္ဆသမှုပဝိုင်းပြီးပြည်တာဒီမေကသစ္စာနဲ့နိရောဓသစ္စာပေါ်ပါမလားပေါ်ပါဘူးအဖြစ်ဆိုးသိမှာအဖြစ်ကောင်းပြောင်းညာဒီတော့အဖြစ်ဆိုးလည်းသိတယ်ပုဂ္ဂိုလ်လောက်တာလည်းမဟုတ်ဓမ္မဖြစ်စဉ်သိတာအဝိဇ္ဇာသင်္ခါရကပုဂ္ဂိုလ်လားတ attva လားဓမ္မလားဓမ္မပါဘူးညာတဲ့ခန္ဓာ၅ပါးလည်းပုဂ္ဂိုလ်တ attva လားဓမ္မလားဓမ္မပါဘူးဟောတဏှာဥပါဒကမ္မဘဝဆိုတာလည်းပုဂ္ဂိုလ်လားဓမ္မလားဓမ္မပါဘူးဇာတိဇယမရဏဆိုတာလည်းပုဂ္ဂိုလ်လားဓမ္မလားဓမ္မပါဘူးဩဒီအကြောင်းဓမ္မရှင်ဒီအကျိုးဓမ္မဖြစ်မှာပဲဆိုအကြောင်းဓမ္မပေါ်မှာရှင်းရင်သံတရားဝစီကိစ္စမသိဘူးလားသိပါတယ်အကျိုးဓမ္မထဲမှာပုဂ္ဂိုလ်တ attva စိတ်သုံးတဲ့သဘောကိုဉာဏ်နဲ့ဆုံးပြနိုင်ရင်သက်္ကာရဒိဋ္ဌိမသိဘူးလားသိပါတယ်အကြောင်းဓမ္မသည်အကျိုးဓမ္မတွေကိုအထည်သဘောနဲ့မလိုက်တန်သိရင်သတ္တရဒိဋ္ဌိမစင်ဘူးလားသိပါတယ်အဲအကြောင်းဓမ္မနဲ့အကျိုးဓမ္မသည်အကြောင်းအကျိုးတော့လည်းမကင်းသေးဘူးတတ္တိသဘောမကင်းမှုသိတော့လေဥစ္စေရအယူယူလို့ရရလားမရပါဘူး။ဒါကြောင့်ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးကဒိဋ္ဌိအယူစပယ်ခြင်းကိုပရိစ္ဆေသမုပ္ပါကိုနားလည်အောင်လို့ဆိုတာဒါခမရတို့အမြင်ပြရှင်းတာပဲ။ဟုတ်လား။နာဘူးတဲ့ပုဂ္ဂိုလ်တွေကတော့နာဘူးတာပေါ့ဗျာ။ဟုတ်လား။ဒိဋ္ဌိအယူစင်ခြင်းခြင်းရင်ပရိစ္ဆေသမုပ္ပါနားလည်အောင်လို့ဟိ။ပရိစ္ဆေသမုပ္ပါမသိရင်ငါပြုလို့ငါစားရတယ်ဆိုတော့တတရဒိဋ္ဌိဘူးဗျ။ငါပြုလို့ငါခံရတယ်ဆိုရင်သတ္တရဒိဋ္ဌိသူပြုလို့ငါခံရတယ်ဆိုရင်ဥစ္စေတဒိဋ္ဌိဒါတွေကခင်ဗျားတို့အရာထက်မှသုံးနေတဲ့စကားလေးအမှန်ကတော့အကြောင်းဓမ္မကြောင့်အကျိုးဓမ္မဖြစ်တာပဲပြုပြောဆိုတဲ့ဟောနော်ပြောဆိုတဲ့ကိစ္စကလည်းအကြောင်းပဲဖြစ်ပေါ်တဲ့အကျိုးကလည်းအကျိုးပဲအကြောင်းအကျိုးဓမ္မအကြောင်းအကျိုးဆက်လေတာကိုမသိတော့ပုဂ္ဂိုလ်ဖြစ်သွားတော့ငါပြုရင်ငါရတာပေါ့ကွာမင်းပြည့်မင်းရတာပေါ်ဆိုလို့လည်းဒါသတ္တရာဒိဋ္ဌိနဲ့သက္ကာဒိဋ္ဌိမင်းပြည့်ရင်လည်းဟုတ်ချင်မှဟုတ်မှာဆိုတော့လည်းဥစ္စေရဒိဋ္ဌိပဲပြီးတတ်တယ်။ဒါဖြင့်ဒီပရိစ္ဆေသမုပ္ပါသစ္စာနားလည်ခြင်းအားဖြင့်အယူမဖြစ်တဲ့သက္ကာယသတ္တရာဥစ္စေရမစင်ဘူးလား။အစင်ပြီးရင်တော့နိဗ္ဗာန်ဟောနိုင်တယ်။ဒိဋ္ဌိအယူမစင်ဘဲနဲ့နိဗ္ဗာန်ဟောလို့မရဘူး။ဒါကြောင့်မို့လို့ဆရာတော်ကအေးနေတရဏထောဝိရူဝေကထောအသင်္ကတထောအမတထောအသင်္ကတထောနဲ့အမတထောမဟောမီရှင်မကသုတ်တန်နဲ့လည်းဟောပြီးတယ်ခုမြစ္စည်းမပါဏာတပါဠိတော့အဋ္ဌိဝိသသုတ်တန်နဲ့တခါနိဗ္ဗာန်ကိုရှင်းလင်းပေးလိမ့်ဦးမယ်နော်ဘုရားကိုယ်တော်မြတ်ကြီးသာဝတိပီဇေရဝံကြောင့်တရင်သုံးတဲ့အခါအဋ္ဌိဝိသပုံနာကဘုရားထံလာရောက်ဖူးမြော်ပြီးအန္နပသံလာပရှင်းအောင်ဤတဲ့စကားတွေပြောဆိုပြီးတဲ့နောက်ရှင်ကြီးတော်တမတဲ့တပည့်တော်မရှင်းတာမလင်းတာလေးမိစံပြရစေလို့ခွင့်မတောင်းဘူးလားတောင်းပါဗျာတောင်းတဲ့ကဘုရားကိုတော်မြတ်ကြီးဟေးပုံနာမင်းမေးကျင်နာမေးกว่าဖြေးမေးမေးကျင်နာမေးဖြေးမေးဆိုတာဘုရားတဆူပဲပြောနိုင်တယ်ဇာနဲ့ပုဂ္ဂိုလ်တော်မေးကျင်နာမေးသိရင်ဖြေးပါမယ်လို့ချွင်းကျင်နဲ့ပြောရတယ်သူကသဗ္ဗိတဉာဏ်ရတဲ့ပုဂ္ဂိုလ်ကြီးဆိုမေးကျင်နာမေးဖြေးမေးပေါ့ဗျာသူကကိုယ်တော်ပြောလို့ပဲအဲဣန္ဒြိယပရောပရိယတိညာအာတယအနုတယညာကဘုရားတဆူရတာကြောင့်ဇာနဲ့ပုဂ္ဂိုလ်ရှင်သာရိပုတ္တရာစာမရဘူးအဲဒါကြောင့်မေညနာမီဖြီးမယ်ဆိုတာဘုရားသာလည်းဖြီးနိုင်တဲ့အဖြစ်ဇာနဲ့ပုဂ္ဂိုလ်များကတော့ပုထုဇဉ်ဖြစ်စေရိယာဖြစ်စေမေညနာတော့မေးပါသိရင်ဖြီးပါမယ်လို့ချွင်းချင်နဲ့ပြောရတယ်အဲဒီမှာမေညနာမီဖြီးမယ်ပြောတော့ရှင်ကြီးကောဓမယုံနံလောကကြီးကမြဲသလားယုံနံကိုလောကလှုပ်သုံးတာလေခမည်းတော်လည်းသုံးတယ်။ဉာဏ်စိတ်ကိုလောကနဲ့ငါမမြင်ဘူးတာမရှိပါဘူးဆိုဉာဏ်စိတ်ဆိုတာယုံနာပဲ။မျက်စိကြည့်ရုပ်ပေါ်မိပေါ်တော့ဒါသူယုံနာမဟုတ်ဘူးလား။ဟုတ်ပါတယ်။ဟုတ်တယ်ဗျာ။အဲ့ဒါကိုလောကနဲ့ငါမမြင်ဘူးတာမရှိပါဘူးဆိုတော့ယုံနံကိုလောကလှုပ်သုံးတယ်လို့ရှိကလည်းရှင်ကြီးကောဓမလောကကြီးမြဲရင်လားယုံနံလောကကြီးမြဲရင်လားဆိုတော့မြဲတယ်ဆိုရင်ဗာဒိဋ္ဌိကိုအញ្ញောင်ဘုရားကငါဒီအယူမယူကွာ။ဒါမြင့်ရှင်ကြီးဘောရမှာယုံနံလောကကြီးကမမြဲဘူးလား။ဒုတိယအချိန်မမေးဘူးလား။မေးပါဘူး။အမှားတော့မမြဲတာပဲ။သို့သော်ဘုရားကဘုံနာရဲ့ဉာဏ်ချိန်လိုက်တဲ့အခါမမြဲဘူးဆိုရတာတော့တိ
ကိုယ်တော့ပုံနှံ့ညာကမမြင်ရင်တော့ဘာမှမဖြစ်ဘူးဆိုတဲ့ဥစ္စေတာပဲသူပြေးမယ်။ဒါကြောင့်ဖြည်းသင်းနာကိုရှောင်ပြီးငါဒီအယူမယူပါဘူးကွာလို့ဖြည်းမပေးဘူးလား။ဒါဖြင့်ဒီတတ္တရာဥစ္စေတာစင်ကြယ်ရင်62ပါးသောဒိဋ္ဌိစင်ကြယ်ပြီးသားလေရှိ။တတ္တရာကဆင်မဥစ္စေတာကပြန်မ။ဒါနဲ့ဆက်မိတာကဒါဖြင့်ရှင်ကောတို့မှာတဲ့ယုံနာလောကကြီးကမြဲကြည်တလှဲ့မမြဲကြည်တလှဲ့လားတချို့မြဲတယ်တချို့မမြဲဘူးဆိုတဲ့ဣကိစရတ္တရဒိဋ္ဌိနဲ့မေးတယ်ဒိဋ္ဌိနဲ့မေးလို့ဘုရားကငါဒီအယူမယူဘူးပဲအဖြေမပေးဘူးလားသိပါရဲ့ဒါပြင်ရှင်ကြီးကောတမလည်းယုံနံလောကကြီးကမမြဲသည်လီမဟုတ်ဒိဋ္ဌိဆိုတာကကတတမေးတာနော်မမြဲသည်လီမဟုတ်မြဲတယ်အောင်အောင်လားဆိုတော့ဒါအမရဝိကိပါဒိဋ္ဌိနဲ့မေးလိုက်ဒါကြောင့်ဘုရားကဒိဋ္ဌိနဲ့မေးတဲ့အတွက်ငါဒီအယူမယူပါဘူးကွာလို့ပဲအဖြေမပေးဘူးလားပေးပါဗျာဒါဖြင့်ဘုရားကယူပါဘာပဲလေယူလဲဒိဋ္ဌိပဲပါဒါကဲဗုဒ္ဓဘာသာဖြစ်ခြင်းပဲယူပဲရဒိဋ္ဌိပဲပါတော့လားဒါဒီလုံးသိတာကိုတော့ကျေးဇူးများဗုဒ္ဓဘာသာဖြစ်ခြင်းဒိဋ္ဌိပဲပါဟေးဆိုင်းဘုကဘုဟုတ်လားဝိနည်းကဒိဋ္ဌိယူမစင်ဘူးဆိုရင်တော့ဆိုင်းဘုဗုဒ္ဓဘာသာပဲဖြစ်မယ်ဝင်တဲ့ဗုဒ္ဓဘာသာမဖြစ်နိုင်ဘူးဒါဓမ္မဋ္ဌာန်ပြောတာနော်အလယ်လေးချက်ကလည်းတတ္တရာဥစ္စေတာမေးနေတဲ့အတွက်နောက်မေးတဲ့လေးချက်ကတတ္တဝသေရင်ဖြစ်သေးသလားဒါကများလို့ပရိစ္ဆသမုပ္ပါအတေကြောင့်ပြစ္ဆုတ်ပံကြောင့်ပြစ္ဆုတ်ပံကြောင့်အနာကကျိုးတဲ့မှာပုဂ္ဂိုလ်တတ္တဝရှိသလားရှိပါဘူးဒါဖြင့်ဒီမေးဖြေစရာရှိရလားရှိပါဘူးဖြေစရာရှိဘူးလို့ကိုဉ္ဉဏ်နဲ့ရှင်းရင်ဒါတတ္တရာဒိဋ္ဌိစင်တယ်အမှန်ကတော့တတ္တဝံပြင်တတ္တဝဖြစ်သေးသလားတတ္တရောလောကုတ်ပြပါဠိလိုပြောဖြည့်စရာမရှိပါဘူးဝတ္တိယူလည်းငါမယူပါဘူးအဲတတ္တဝံတင်မဖြစ်တော့ဘူးလားလို့ဒုတိယမမေးဘူးလားဒါကလည်းဥစ္စေတာဒီတိနဲ့မေးတာပြတ်သွားတယ်ယူဘူးဗျဒါကြောင့်ဘုရားကငါဒီအမေးဟုတ်လားဖြည့်စရာမရှိဘူးငါလည်းဒီယူလို့မယူဘူးလို့ဘုရားကအပြေမပေးဘူးလားဒါဖြင့်ရှင်ကြီးဘောရမှာတတ္တဝသိရင်ဖြစ်ချီတလှဲ့ဖြစ်ချီတလှဲ့လားဆိုရင်ဧကစ္စရတတ္တရာဒိဋ္ဌိနဲ့မမေးဘူးလားမေးပါဘူးဒိဋ္ဌိနဲ့မေးတဲ့အတွက်ဘုရားကငါဒီအယူမယူဘူးမှတော့ဗျာတိပြန်ဖြည့်ပေးစရာရှိရလားရှိပါဘူးနောက်ဆုံးမေးလိုက်တာကတတ္တဝသိရင်မဖြစ်သေးမဟုတ်ဖြစ်တယ်အောင်ရောင်လားဆိုတဲ့အမရဝိကေပါဒိဋ္ဌိနဲ့မမေးဘူးလားမေးပါဘူးမေးတော့ဘုရားကငါဒီအယူမယူဘူးပဲဖြည့်ပေးတာပဲဒီတော့အင်္ဂိဝိဆာကအရှင်ဘုရားအမိဓာရီတော်များပြီ။အရှင်ဘုရားငါဒီယူမယူဘူးကြီးပဲဖြစ်ပြီးတယ်။ဘာဖြစ်လို့အရှင်ဘုရားကဒီယူမယူတာလဲ။တော်တော်ကောင်းတဲ့ point ကြီးရဲ့။မြတ်တို့ကျုပ်တို့မေးတာမှမဟုတ်ဘူးနော်။စဉ်းစားအရှင်ဘုရားမေးတယ်မေးတယ်ငါဒီယူမယူဘူးမယူဘူးကြီးဖြစ်ပြီးနေတာအရှင်ဘုရားကဘာဖြစ်လို့ဒီယူရင်မယူတာလဲ။ဒီယူရီယာကွာတဲ့ဒိဋ္ဌိတူသောခရီးကဲဒိဋ္ဌိတူသောညောင်တသင်းတရားဒိဋ္ဌိတူသောဥပါရံတရားဒိဋ္ဌိတူသောကံနာယခီဒိဋ္ဌိတူသောမေတ္တာပူရမလို့ငါဒီယူမယူဘူးဒိဋ္ဌိကမဉ္ဇဏ်ပူဉ္ဇဏ်တရနော်လူပြည်နတ်ပြည်ပြမပြည်မတားဘူးငါတိတိချာချာမှဒိဋ္ဌိနဲ့လူတဲ့အလူသည်နာယသူတည်မရောက်ဘူးလို့မဆိုနဲ့ရောက်တယ်ဒိဋ္ဌိနဲ့ပြုတ်ဖွဲနဲ့သမထရင်အာထုတဲ့ပုံကိုယ်ကြီးလည်းဗြဟ္မာပြည်မရောက်ဘူးလားရောက်လို့ဘကဗြဟ္မာကြီးဒိဋ္ဌိယူမစင်လို့ဘုရားသွားချွတ်ရတာဒါအထင်ရှားတဲ့ဒီတရကမထင်ရှားဘူးလားဒီတော့ဒိဋ္ဌိယူမလို့ငါမေတ္တာဘုရားမလို့ငါဒီယူမယူဘူးလို့ဖြေလိုက်တော့ပုံနာကတွန့်လာဒါဖြင့်အရှင်ဘုရားကဘယ်ဒိဋ္ဌိယူယူသလဲဟာဘုရားကဘယ်ဒိဋ္ဌိယူယူတယ်လို့ကိုမေးတော့တာငါဒိဋ္ဌိယူမှန်သမျှကွာဘောရိပင်နဲ့ရွှေပင်နဲ့ကပေခဲ့ပြီပေးကြမှာပေဘောရိပင်နဲ့တရားဌာနနော်ဘောရိပင်နဲ့ရွှေပင်ကြမှာပရမယံဆိုတာခင်ဗျားတို့ညနေ6နာရီညနေ10နာရီပေါ့ဗျာပုပ္ပိနိဝါဒနုဒတိညာမသုံးတတ်ဘူးလားသုံးတတ်ပါတယ်မိစိမာယံဆိုတာဆယ်နာယံညာယံနဲ့ချက်ဒိဗ္ဗဇကုညံတော်ကြီးမသုံးတတ်ဘူးလားသုံးတတ်ပါဘူး gain ပိစိမာယံဆိုတာနာယံနဲ့ချက်ကံနဲ့အာယုတက်ခံနေသည့်
အသွဲခေရညံတော်ကြီးကိုရအောင်ဒီပရိစ္ဆသမုပ္ပါသုံးသတ်တာ။ဒါကြောင့်ခင်ဗျားတို့အနေကစားတင်တဲ့အခါသံဃာတွေကရွတ်ဖတ်တယ်ဆယ်မပြေးဘူးလား။ပရိစ္ဆသမုပ္ပါအနုလောမရွတ်ပြီးရင်အာရရာဟဝိပန္တုပွင့်တုဓမ္မအာတာပိနောဇာတောဗြဟ္မနတ္တအထာတကင်ခဝါဒဏိတပါယာတောပဇာနာတိတိတုဓမ္မ။နောက်ပရိစ္ဆသမုပ္ပါပတိလောမကြတော့ယရာဟဝေပတုပွင့်တုဓမ္မအာတာပိနောဇာတောဗြဟ္မနတ္တအထာတကင်ခဝါပြဏိတပါယာတောခယံပစ္ဆန္နအာဝီတိ။နောက်ပရိစ္ဆသမုပ္ပါအနုလောမပတိလောမမဟာဝိပဒနာဉာဏ်နဲ့မွားမြားပြီးတော့မေလိဒံဘူလိဒံတာပိတံနန္ဒောကြီးကိမ့်တော်တဲ့အခါကျတော့ယရာဟဝေပတုပွင့်တုဓမ္မအာတာပိနောဇာတောဗြဟ္မနတ္တဝိတုပင်ယံတိတ်တိမာရသိဏသူလျောဩဘာတယံမန္တလေခံငါကိလေသာတိုက်ပွဲအနိုင်ရပြီအနိုင်ရတယ်ဆိုတာဒီပရိစ္ဆသမုပ္ပါသုံးတန်တော့သစ္စာလေးပါမပေါ်ဘူးလားပေါ်ပါဗျာဘောတော့ဒိဋ္ဌိယူစင်တော့ဘာဖြစ်တုံးသောတာပန်တည်တာပေါ့သောတာပန်ဒီတရာဂမိမဲ့ညာပုညအနာဂမိမဲ့ညာပုညအရတမေအရတကုအချားမရှိရဘာရမီဟောမကြီးတာကိုဗျာပါရမီဆေဝအများဆုံးဆယ်စွန်ကြီး၅ပါးနဲ့စီးမှုလာခဲ့တယ်။သုံးတန်လိုက်တော့ဒါကြောင့်မုန်းကုတ်ဆရာတော်ဘုရားကြီးပြိဋ္ဌာသမုပ္ပါသစ္စာလွတ်မခေါ်ရဘူးဆိုတာသူများဝါတာလားဘုရားဝါတာလားဘုရားဝါတာပြိဋ္ဌာသမုပ္ပါသစ္စာမပါရင်လူသေးတယ်ချင်းချင်းနဲ့ဟောနေတာလို့မှနိဗ္ဗာန်သွားခီးမှာလှိမ့်ရင်လဲပြန်မုန်းဝင်ပန်းဆွအရေးကြီးတယ်လို့ဒီပြိဋ္ဌာသမုပ္ပါသစ္စာမသိရင်အယူမကိုပင်နိုင်မှာမင်းပါအယူမကိုကိမ့်မှာမင်းပါဟုတ်ဘုရိစ္ဆသမုပ္ပါသုံးသတ်လို့ငါဘောရီပင်နဲ့ရွှေပလင်ချမ်းမှာပင်နိုင်တယ်ဆိုတာဒီပရိစ္ဆသမုပ္ပါအနုလောမသုံးသတ်တော့ဓမ္မတံဝေကရတယ်ဟုတ်သိတ္တတံမင်းသားဘောဟာတော့ကရတာပြဉ္ညာနမိတ်သုံးနတ္တရာပြတာသူသူနာသူတိယံနတ္တရာပြတာဒါပြဉ္ညာနမိတ်ပြတာဒီဥစ္စာကပရမတ်တကယ့်ကိုအိုလိုက်နာလဲသေးလိုက်ဘဒုကြည့်ကြည့်အိုလိုက်နာလဲဒုက္ခခန္ဓာကတမှုရောဟောတည်ဘူးဗျနောက်အဲ့ဒီဒုက္ခတည်တော့မှဒုက္ခကြွကြောင်းအလို့ကဒုက္ခခန္ဓာကနိရောဓဟောတည်ဒုက္ခသိဉ္ဇဉ်တော့ဒုက္ခခန္ဓာကနိရောဓဟောတည်ဆိုအဝိဇ္ဇာကဘာဖြစ်ရဝိဇ္ဇာဥဒ္ဒဘာတိအာလောကဥဒ္ဒဘာတိတမဆက်ကြမှာမလားဘူးလားသူအလင်းရတယ်သူဝိညာဉ်တွေလည်းအလင်းရအောင်အညာတိကိုဉ္ဇဉ်ညောဆိုတာဟိတတရလန်းလည်းရှောင်းกว่าဥစ္စေတလန်းလည်းရှောင်းသလားပြိဿသမုပ္ပါအစဉ်တိုင်းသွားနေတတရဥစ္စေတလန်းမယ်ကောင်းတာလို့တော့ကောင်းတဲ့အကျိုးပြီးတော့ဒါမြုံလန်းဘောဗျာမကောင်းတာလို့တော့မကောင်းတဲ့အကျိုးပြီးတော့မြုံလန်းဘောဗျာဟုတ်တယ်မို့လားနိဗ္ဗာန်ကကံကျိုးပြီးလားဉာဏ်ကျိုးပြီးလားဆိုတော့ခင်ဗျားတို့ရိုးရိုးပြောကံကောင်းတာနဲ့ဉာဏ်ကောင်းတာဘယ်နဲ့ကြိုင်ယိုယိုရှာကံကောင်းတာနဲ့ဉာဏ်ကောင်းတာပဲရင်းကြိုက်တောင်းတော့နေပါကံကောင်းတာကြိုင်ကာမဘဝပစ္စယကံကသမုဒယသစ္စာဇာတိကဟုတ်နိဗ္ဗာန်ကနိရောဓသစ္စာယောက်ျောင်းတရားကမေကသစ္စာကံကောင်းတာကြိုင်ကလေးကသမုဒယသစ္စာကိုဘယ်တော့မှလက်မလွတ်ဘူးဒုက္ခသစ္စာနဲ့ဘယ်တော့မှလည်းမခွဲပြားခြင်းနဲ့ဉာဏ်ကောင်းတာကြိုက်မှမေကသစ္စာပေါ်ပြီးနိရောဓသစ္စာမျက်မှောက်ပြနိုင်မှာမှန်ပါပါအဲဒီတော့ဒီတော့ငါဘောဓိပင်နဲ့ရွှေပလင်းနဲ့ငါဒိဋ္ဌိယူမှန်းများပယ်ခဲ့ပြီဆိုတာဘောဓိပင်နဲ့ရွှေပလင်းကြမှာဒီပရိစ္ဆေသမုပ္ပါသုံးသပ်နိုင်တာသုံးသပ်ဖို့ရရည်နည်းကြရတာကြည်ပါရမီ7ပါးအပြား30စွန်ငင်းကြီး5ပါးသာဆုံးမရဆဲခြေလက်အင်္ဂါဆွန့်ဟုတ်လားနောက်ဆုံးအသက်ပတ်ဆွန့်ရမြတ်ကျုပ်တို့သာနာရင်းနဲ့ကြုံနေကြုံနေဆိုတာတကယ်သစ္စာဆိုင်တဲ့တရားနာမှကြုံနာနော်ဘုလူပြောင်ကြောင့်နတ်ပြောင်ကြောင့်ဘုရားမရှိလေဒီတရားတွေရှိနေတာပဲ30ဘုံကမရှိဘူးလားရှိတယ်30ဘုံမှာလွတ်ကြောင်းကျွတ်ကြောင်းတရားကတော့ဒီပရိစ္ဆသမုပ္ပါသစ္စာကိုနိုင်နိုင်နဲ့နဲ့ရှင်းတဲ့ပုဂ္ဂိုလ်လည်းရှင်းရမယ်နာတဲ့ပုဂ္ဂိုလ်နဲ့ညာတဲ့မှာတိမ့်ပိုက်နိုင်မှဟောတို့ဒုက္ခဆက်ဖြစ်နေတယ်မြတ်သမုဒယသစ္စာကြောင့်မေးဒ
ဒုက္ခချုပ်ချောင်းအကျင့်ကမေက္ခသစ္စာဒါမှတို့ဒုက္ခချုပ်ရနိရောဓသစ္စာရောက်မယ်ဆိုတော့သစ္စာ၄ပါးတိမှကျုပ်တို့လွတ်မြောက်ကြောင်းတရားတွေ့မှာဒါဖြင့်ဒီပရိစ္ဆေသမုပ္ပါဒ်မှာပါပဲနဲ့ကိုင်သစ္စာ၄ပါးတိပါမှာမိပါဘူးခင်ဗျားလူကြည့်လေဝိဇ္ဇာသင်္ခါရကသမုဒယသစ္စာအကျိုးပေးခန္ဓာကဒုက္ခတဏှာဥပါဒံကံပေါ်တာကသမုဒယဥပ္ပဇာတိဇာမရဏပေါ်တာကသမုဒယဒုက္ခဗျာပရိစ္ဆေသမုပ္ပါဒ်ဒီထဲမှာမက္ကန်နဲ့နေရတာပါရလားမှန်ပါဘူး။အေးဒါကြောင့်ဇီစဝိုင်းနာရှိခိုးနေရင်ခက်တယ်လို့တောင်ဆရာတော်ကအမိန့်ရှိသွားတယ်ရန်ကုန်ကွေထဲမှာ။ဒီစဝိုင်းကြောပြီးတော့ဟိုဘက်ကကိုရိုကြီးဟောလို့သိရပြီလေဆိုဟိုဘက်ကိုရိုကြီးရောက်ဘူးกว่าတယ်။ဒီစဝိုင်းကမင်းတို့သမှုရနဲ့ဒုက္ခဘယ်ဆင်းရဲကြောင်းနဲ့ဆင်းရဲယူပြီးနေလဲ။ဘယ်နဲ့အယုတ်တစ္ဆာနှစ်ပါးအမြတ်တစ္ဆာနှစ်ပါးကမက္ကန်နဲ့နေရတာကိုယ်တော်ကြီးဟောလို့သိရပါလေဆိုဟိုဘက်ကိုတော်ကြီးစီညံရောက်အောင်ရှိခိုးဘာဖြစ်ဖြစ်ခင်ဗျားတို့ကဘုန်းကြီးတော်ကပြလိုက်တယ်ဆိုတာရှိခိုးကိုပဲချိန်နေတာပဲတွေးတော့ခင်ဗျားတို့ရှိခိုးနည်းတော့သင်ပြရတယ်ညံကောင်ပုဂ္ဂိုလ်ကြီးပြောပြခဲ့တာတို့တော့ဓမ္မစီတီတော့ထိုက်တာပေါ့ဓမ္မထပဲရှိတယ်နော်เอ้วิปัตตนามานิพพานย่อมมาเนี่ยเอริတော့เอกวัชปุญนาดาဖြင့်ရှင်พญาကโพธิเวเนี่ยชวยปลินเนี่ยก็ดิฐิอยู่ไปเกเรဆိုတော့อရှင်พญาอยู่ได้อยู่ทุกข์ก็တော့ရှိပါလိမ့်မယ်เอริอยู่ทุกข์တော့ติเวยสิติกองน่ะป่ะခင်ဗျားတို့พญาน่ะกู้กวนนี่น่ะခင်ဗျားတို့พญาโกรธมาพญาเบยอยู่อยู่ลูกพญาผิดตรงนี้มีเห็นแค่เตเนาะစင်းစားဒီဆရာသမားမျိုးနဲ့ဒီဝတ္ထုကြောင့်မျိုးတာမနာရရင်ကျုပ်တို့ရမ်းဖြီမှန်းဖြီကြီးပဲ။ဒါကြောင့်အနှစ်ရှိရတစ်ထောင်မှဆရာကောင်းတယောက်ပေါ်တာတသက်နဲ့တကူတသံတရားနဲ့တနာနဲ့နာပါဆိုတာကျုပ်တို့ဘုရားတာကြည်ညိုတာဘုရားသွားတဲ့လမ်းစဉ်ကြတာကျုပ်တို့သိရတာ။သိပါပါ။အနိက္ခံတင်းတော့ရွတ်ဖတ်ပေးတာလေခင်ဗျားတို့။အန္တာဘုရားဖြစ်အောင်လုပ်တာပဲရှိတယ်။ဘုရားဖြစ်တဲ့ကျင့်စဉ်လို့သိတဲ့ပုဂ္ဂိုလ်ကတော်ကိုရှားတယ်တော်တော်ရှားတယ်အာယုံတက်ဘုရားဖြစ်တယ်ဆိုတာအချင်းညာဘုရားဖြစ်ကြောင်းအလို့ကဒီပရိစ္ဆာသမုပ္ပါဒ်သုံးပါးလို့သူဘုရားဖြစ်သွားတာဟုတ်လားအဲ့တော့မှအရှင်ဘုရားကဒိဋ္ဌိယူမှန်များပေတယ်ပြောတော့အရှင်ဘုရားယူတဲ့သီလယူဆိုတာတခြားလားဒိဋ္ဌိစင်နဲ့အယူလားဟေးငါအယူပြောမယ်အဲသူ့လူသိတဲ့ရဟန္တာကြီးတွေကပြောတာလားကိုယ်တော်တိုင်ပြောမှလားကိုယ်တော်တိုင်ပြောအဲ့ဒါတသက်နဲ့တကူတသံပြားတဲ့တဏှာနဲ့နာပါဆိုတာကျုပ်တို့ဘုရားရေကိုမသိဘူးဘုရားဝါရမလိုက်တာဟုတ်လားစိတ်ပုံနာမင်္ဂသေချာပြောမယ်ကွာအဲဒါခန္ဓာမနှစ်ပါးရှိတယ်ဒါတော့ခင်ဗျားတို့ရေတွက်ပြီးသားသိပြီနော်ဟောဒီယုတ်ကလေးကဖြစ်ပြီးပြင်းတယ်လို့သိတဲ့ယူဟာငါ့ယူဟောဝိညာဉ်လေးကဖြစ်ပြီးပြင်းတယ်လို့သိတဲ့ယူဟာငါ့ယူညမှာကြာရှင်းရှင်းလေးနဲ့ဆရာတော်မိတ်ရှိပါတယ်။သင်ညာဆိုတဲ့တရားလေးလည်းဖြစ်ပြီးပြည့်တယ်လို့သိတယ်ယူရငါ့ရည်။ဟောဒီသင်္ခါရဆိုတဲ့ပြုပြင်တဲ့သဘောစေစောတဲ့သဘောတိုက်တွန်းတဲ့သဘောကြီးလည်းဖြစ်ပြီးပြည့်တယ်လို့သိတယ်ယူရငါ့ရည်။ဟောဒီစိတ်ဝိညာဉ်လေးဆိုတာအာယုံကိုညှက်တက်တိတက်တဲ့သဘောကြီးလည်းဖြစ်ပြီးပြည့်တယ်လို့သိတယ်ယူရငါ့ရည်ပဲလို့ဘုရားကအမိန့်ရှိဘူးလား။ရှိပါပါ။အခုဘုရားဤတပည့်သားရင်ဖြစ်တယ်ဘုဘုဆရာတော်ဘုရားကြီးကဖြစ်ပြရှုကြအေးလို့ပြောတာဘရုယူကိန်းအောင်ပဲမပါအယူဆွေးအောင်မပါတသက်နဲ့တကူတသံပြန်တဲ့တဏမချဘူးရဲ့စကားကြာခင်ဗျားတို့ဝေသောကြောင့်ပါရမီ7ပါးအပြား30တာပြောတာဘုရားဖြစ်အောင်လုပ်တဲ့အကျင့်စဉ်ကြတော့မသိတော့ဘယ်သောတာပန်လဲဘုရားလည်းသောတာပန်ကစတဲ့ရတာတခါတည်းတာမယူတညာကြီးဒိုင်းနဲ့ရတယ်လို့ပြောလိုက်နေသောတပတိမညာပုံညာပြီးမှသရဂါမိမညာပုံညာအနာဂါမိမညာပုံညာအရတ္တမအရတ္တပုံဒီဖြစ်ဖြစ်ကနေတင့်သွားတာခင်ဗျားတို့စဉ်းစားကြည့်လေဖြစ်ပြီးပြည့်တယ်ဆိုတော့ခံရတဲ့သတ္တရာဒိဋ္ဌိရှိသေးလားရှိပါဘူးရုပ်ပြင်ရင်ရုပ်စားထိုးတယ်နာမ်ပြင်ရင်နာမ်စားထိုးတယ်ဆိုတော့အဲအစားထိုးတာအဖြစ်မြင်လိုက်တော့ဥစ္စေတာဒိဋ္ဌိမစင်ဘူးလားဟောကြီးသူ့အယူပါအဖြစ်မြင်ဥစ္စေတာရှင်တယ်ပေါ့အပြည့်မြင်ရင်သတ္တရာရှင်တယ်အဲ့ဒီဖြစ်ပြပါသစ္စာဟာတခါလေးလို့ဒိဋ္ဌိစင်ပြီးဒုက္ခတစ္ဆာဆိုဒုက္ခတစ္ဆာသိတာဘာတစ္ဆာ
မေကသစ္စာဒုက္ခသစ္စာသိတာမေကသစ္စာပေါ်လို့သိတာကသမုဒိယသမုဒိယချုပ်လို့နောက်ဒုက္ခသိတာဟာဒိဋ္ဌိဆင်ပြီးသစ္စာ၄ချက်တစ်ပြိုင်နဲ့မြင်တဲ့အယူအဘလို့ယူတော့ဒါကသောတာပန်ဒီမှာဘောဗျာစဉ်းစားတော့တော်တော်လင်းနေတာဘုန်းကြီးတို့ကဓမ္မကြီးရဲ့အားမှာဒါဆိုရင်တပည့်ခါဆိုရင်ကျုပ်တို့တရားဘက်ကစတော့မှာမဟုတ်နိုင်ဘူးတရားဝဲပြီးမှပဲခင်ဗျားတို့မေကတ္တစ္စာ၄ချက်ဟောနေမှာဟိုရောက်လာတဲ့လူမေကတ္တစ္စာ၄ချက်သွားဟောလို့ကို၅ဘာမောက်ကုန်တာဘာမှသိမှာမဟုတ်ဘူးကျုပ်ကမောမှာစဉ်းစားဒီတော့ဩဖြစ်ပြင်းမြောင်ရှိဟုတ်ဖို့လားရထာဘူးတန်းညာဖြစ်ပြင်းမောအောင်ရှိနေမိတာဖြစ်ပြင်းဆုံးအောင်ရှိမဲ့ညာဘုံညာပြည့်စွက်ခဏညာဒီသုံးညာနဲ့သွားတာအေဒါကူတချို့ကဘာဖြစ်ပြင်းဆိုတာဘာလဲကွာသံမြညာပုဂ္ဂိုလ်ကပြောတာမဟုတ်ဘူးနော်နိုင်ငံကျော်ကဘာကျော်ပုဂ္ဂိုလ်တယောက်ကပြောတာဘွဲတော့ထုတ်မပြောလို့ဘုန်းကြီးတို့83ခုနှစ်ညာဖြစ်တဲ့ချိန်တုန်းကဘာဖြစ်ပြင်းတုန်းလို့မြည်တာအဲ့ဒီမှာဘုန်းကြီးကတိုင်တဲပြီးတော့ဘုရားတိုင်တဲပြီးဘုရားอยู่တာဘာနာပြုတယ်ဆိုတာဘလို့อยู่ကင်းအောင်တင်တာဘုရားอยู่ဟာဒါဖြစ်ပြည့်ကဲ့ရေတည်းကသူ့မှာဘုရားอยู่သိရတာဟာမသိဘဲနဲ့သာနာပြုနေလို့ဘာလဲလို့သူ့တဏ္ဍာမှာသာနာမရှိဘဲနဲ့သူများသာနာသာနာကိမ့်မှာမဟုတ်ဘူးဘာလို့ကြောက်ကြောက်နော်ဒါကြောင့်ယထာဘုရားညာနာရတ္ထပရိဒိတဘောဟုတ်တိုင်းမှန်စွာနိဗ္ဗာန်သွားလမ်းစဉ်ကိုအမှန်တိုင်းပြတတ်တဲ့ဒီဆရာကိုရှာပြအောင်ရှာပါဆိုတက်ရိုက်က44ချိန်နှခွန်းမပြောဘဲနဲ့တခွန်းနဲ့အမှန်ပြောတဲ့ကိုရောရဲ့44ချိန်အလားတူကအချိန်ပေါင်း1990ချိန်မှာခဲ့တယ်ဒါဂိမ်းသူကောမှတော့မှဆရာတော်အမိတ်ရှိခဲ့တာအဲတဖြစ်တန်နဲ့ပြက်တန်မြင်မှသာလင်ကျုပ်တို့အဖြစ်ကိုသာယာပါမလားသာယာပါဗျာအပြက်ကိုတုံလို့ပါမလားဟာတာယာမှုရှိနေတယ်ခင်ဗျားတို့အလေကောင်ကပရိစ္ဆာသမုပ္ပါစမယ်စဉ်းစားစဉ်းစားကိခင်ဗျားတို့တေချာထောက်ရှင်းတာဟုတ်လားအဖြစ်တာယာဘာဖြစ်သွားလဲခဏအပြက်ကိုဆုံးနေသွားလို့ဒေါသဖြင့်သောကပရိဒေဝဒုက္ခဒေါမနတာအဝိဇ္ဇာသင်္ခါရဖြစ်ပြက်မသိရင်ခင်ဗျားတို့အဝိဇ္ဇာဟဲ့ပရိစ္ဆာသမုပ္ပါသုံးမျိုးတခါလေးဟမ်ဘုရားအယူလည်းမကိန်းနိုင်ရောဟောအလေကဖောက်စားတဲ့ပရိစ္ဆာသမုပ္ပါအဆုံးကပြန်ပတ်မဲ့ပရိစ္ဆာသမုပ္ပါအစအစမဲ့ပရိစ္ဆာသမုပ္ပါအဖြစ်ဆိုတော့တာယာတော့တဏမလာဘူးလားဒါအလေကမစားဘူးလားစားမှာဘယ်တော့မှမပြောဘူးခင်ဗျားတို့နားတယ်ရှင်းစီခြင်းလုံးလို့အပြက်ကြတော့တုံလို့တယ်ဆိုတော့ဒေါသဆိုတော့အဆုံးကနေပြန်မပတ်ဘူးလားအဲဖြစ်တယ်နဲ့ပြက်တာအမှန်ရှိတာသိတော့အဝိဇ္ဇာလားဝိဇ္ဇာလားဒါပြင်အစပရိစ္ဆာသမုပ္ပါကမချုပ်ဘူးလားဩဒါပြင်ပရိစ္ဆာသမုပ္ပါပြက်တာတခြားလားနေပါလားနေပါဘူးပရိစ္ဆာသမုပ္ပါဆက်နေတာဒုက္ခဆက်ခြင်းဆက်နေတာဟုတ်ဗျာပြတ်အောင်လုပ်တာကမေကသစ္စာပြတ်သွားတဲ့ဟောတာဒုက္ခပြတ်သွားတဲ့သဘောကနိရောဓသစ္စာပြတ်အောင်လုပ်တာကသစ္စာဒါကြောင့်ဒီဖြစ်ပြင်းမြင်မှာကျုပ်တို့ပြတ်အောင်လုပ်တဲ့မေခင်၅ပါးခင်ဗျားတို့ဝင်နေကိမ့်ပါအလိုလိုရော့အင့်လို့ပြောလို့ဘယ်သူကရပါ့မလဲဒီပြောပါလေဗျာဒီနေ့တရားဟိုခမည်းတော်တရားတန်ဖို့ဟာတန်ဖို့ဖြတ်လို့မရဘူးเนาะမရပါဘူးခင်ဗျာလောကီပစ္စည်းဥစ္စာယရဏာကဘာလောက်တန်တန်ဟောပြည်တန်နဲ့ဗရမ냐ဟောပြည်တန်နဲ့ဗရမ냐ဆိုတာတန်ဖို့ကတခါလေးညှိလို့ရတာရှိသေးတယ်ဘုရားရဲ့တန်ဖို့တရားရဲ့တန်ဖို့သံဃာရဲ့တန်ဖို့ယရဏာသုံးပါးတန်ဖို့ဘယ်လိုလုပ်ဖြတ်မရပါဘူးတန်ဖို့ကိုဖြတ်လို့မရတာဘုရားတဆူတဆူပွင့်မော်ကလည်းခင်ဗျားတို့တွေးကြည့်ပါလေးတင်ချင်းတဲ့ကဘာတသိဒါဘုရားပွင့်တဲ့ကဘာပြောတာနော်ဘုရားမပွင့်တဲ့တုံညကဘာတွေကြတော့သွားပြီဒါနာကံတိလာကံလောက်သမထကံလောက်ပဲရှိတော့တယ်ဒီတစ္ဆာတိတဲ့ခံတရားမှမဟောနိုင်ဒီသာနာကွဲသွားလို့တိစိကဗုဒ္ဓဆိုတဲ့ဘုရင်ငယ်တွေ့လေခင်ဗျားတို့ဆူတောင်းရုံပဲနိဗ္ဗာန်သွားလမ်းသူမပြနိုင်သူသာတိတယ်သူများမပြောနိုင်ဘူးအဲ့ဒါကြောင့်ဆရာတော်ကအာအိမ်မမေတ္တာနဲ့တိတ်တူကြီးกว่าခုမင်းတို့ပြည့်စုံကဗုဒ္ဓခစ်တဲ့သားတယ်သမ္မာသမ္ဗုဒ္ဓကြီးกว่าဘုရားသန္တာကြံခဲ့တာဟုတ်ရဘုရားတို့တကယ့်ဘုရားသန္တာအစ်ကိန်းတဲ့ပုဂ္ဂိုလ်ကြီးကပြောသွားတော့
ကျုပ်တို့တန်ဖြာရှိဖို့လိုသေးလားလိုပါဘူးဗျာတက်တော်ထင်ရှားသူတန်ဖြာရှိနိုင်သေးတယ်နော်အာစာပြေတတ်တာကိုတွန့်ကျင်တာကိုလာအောင်မေအမေပုတ္တဇဉ်ကအလုံးရှိတာနော်မရှိဘူးလားရှိတာသူကျတော့ခန္ဓာဝင်ချတာ30နဲ့အဲ3နှစ်တော့ရှိတော့မယ်65ဆို62ခုနှစ်ကဘူးဗျာ65ခုနှစ်ဆိုရင်ဒါ33နှစ်3ချိန်ကြောင့်လာတော့မယ်ဒီတစ်ပတ်ခန္ဓာဝင်ကြဆိုရင်33ချိန်ကြောက်ပဲ။ဘုန်းကြီးတို့ဒီတရားနဲ့တွေ့တာနှစ်ပေါင်း30ရှိပြီဗျာ။3နှစ်လောက်ပဲကြုံနောက်ကြ။တက်တော်ထင်ရှားတော့ကိုတော်ကြီးတော့မဖူးလိုက်ရဘူး။သို့တော့တရားနဲ့တော့တွေ့တာမှန်။သူဟောလာဆရာတော်ကြီးတော့တက်တော်ထင်ရှားမဖူးလိုက်ရဘူး။ဒါဝန်ခံဟောတာပဲ။ဒါကြောင့်ခင်ဗျားတို့တစ်ခါတစ်ခါမေးတာဘုရားနဲ့တွေ့မှုနဲ့တရားနဲ့တွေ့မှုဘယ်နဲ့ရေးကြည့်လဲ။ဟုတ်ဘုရားနဲ့ပြည့်စွဲခင်ငါဦးဆုံးတွေ့တာပဲဟုတ်သူ့အရင်တွေ့တဲ့ဥပကရှင်မရှိဘူးလားရှိပါဘူးဟမ်အနန္တဇိနာနဲ့ပြီးသွားတာဟုတ်တပုတ်တန်နဲ့ပလိကနဲ့တွေ့တော့လဲဒွေးဝါစီကသရဏဂုံနဲ့ပြီးသွားတာပြစ်တာတရားဟောလို့မရဘူးလေငါတို့ကျုပ်တို့မှညံွက်ပါလေဗျာမလုတ်လို့မလုတ်တာကဖြစ်နာနဲ့ပြင်းနာဘယ်နဲ့ကြောက်စရာကောင်းဟမ်ပြင်းနာတော့ပြင်းစရာဘလောက်ဖြည့်ဖြင့်ကြုံနားလည်အောင်ပြောပြီဗမာဇာမတတ်တတ်တလာခဲ့နားလည်အောင်ပြောပြီပြင်းနာကတော့ဇကန်းကဂျောင်းပေါ်လာတယ်ဆိုတော့ကျုပ်တို့ဂျောင်းကနဲတာမဟုတ်ကိလေသာဂျောင်းကမစားတယ်ပြီးတော့မစားဘူးစားပြီးတော့လည်းဥရုအောင်တောင်ဖြစ်လို့မအိပ်ရတယ်တော့လည်းမအိပ်ရတယ်အိပ်ပြီးတော့လည်းလန်းလန်းဆန်းဆန်းမရှိသေးလို့ဒီကိစ္စလေးကမပြည့်ပြတ်သေးဘူးလုတ်တာတဲ့ကိစ္စသေတောင်ပြီးမှာလားမေးပါဘူးဗျာ။ဘယောင်းဝယ်ဆိုတာလीမှန်ပါဗျာ။ရောင်းစရာမရှိတော့ဝယ်။ဝယ်လို့ရတော့မှန်ပါဗျာ။ရောင်းဝယ်ရောင်းလို့ကုန်တော့မှန်ပါဗျာ။ရောင်းလို့ကုန်တော့ဘာပြန်လုပ်နော်။ဝယ်ဝယ်လို့ရတော့မှန်ပါဗျာ။အဲ့ဒီအလုံးမပြီးဘူးဆိုတယ်ကွာမပြီးတယ်လို့လုံးပြီးမပြီးဘူးပြောတာတော့ခက်တယ်ဇုလာဟမ်ဒါခဏတို့ကမ္မနိယာမဓမ္မနိယာမပါဟုတ်လားကဘာနဲ့မြည်စားလူဘဒုဖြစ်ဖြစ်ပရိသာပင်ပေါက်ပြီးတော့ပြည့်စုံပြီးတော့စားရတဲ့ပုဂ္ဂိုလ်မရှိပါဘူးရှားတာပဲသို့တော့ရှားမှုဖွေမှုနဲ့ကိုလွတ်လပ်ရရဖို့ဘယ်လိုရှိတာဘယ်ရှာလို့ကြီးတော်လဲဘယ်တော့မှဝရလို့တင်းတင်းတယ်လို့ဒီခန္ဓာပြောတာ။ကံဥမာတခုဗျာကံများတို့ကံကျိုးပြီးရရွှေမုံငုံမူရွာပြီးတာတော့ခင်ဗျားတို့ကျင့်နာမှာ။ဟေကျင့်နာလိမ့်မယ်မန္တရုစัจจံမင်းကြီးတိုင်းကြည်လုံးရွှေမုံငုံမူရွာပြီးတာ။မကျင့်နာဘူးဗျာ။လူလောဘဘယ်တော့မှမသိမ့်တာ။ဒါကြောင့်လူအလိုနတ်မလဲနိုင်ဘူးတော့ပြောတာ။အဲ့လောဘအလိုမလိုက်နိုင်တာကိုပြောတာပါဟုတ်တယ်မို့လားခဏဖြည့်ပြည့်သိထားရင်ဘယ်ဖြည့်ဖြည့်ပြည့်မှာပဲလို့သိထားတဲ့ပုဂ္ဂိုလ်ကဘယ်ဖြည့်သားရစရာရှိဘူးမပြတ်တော့လဲတုံလို့ဆရာရှိသေးလားဟာဖြည့်ကလေးကပြည့်မဲ့ပဲလျှင်နေတာခင်ဗျကွန်တိကြီးဝေကလေးကပိုးပိုးကပါပြီးသားဗျာတော့じゃပိုးကြိုက်လောက်စားဖြစ်တော့မှာဖြည့်တယ်ဆိုရင်ပြည့်မဲ့ပဲလျှင်နေတာပဲဖြစ်ဖြစ်ဖြစ်အဆောင်ကြီးတစ်ခုလုံးလိုက်တော့ဖြစ်လာဟောတော့ကြပြစ်ဖို့သူထဲကပါတဲ့ကိစ္စနဲ့သူပြစ်ရမယ်ဟိုးကိုက်လောက်စားလာတော့မှာဘူးမပြုတ်ရင်ရင်လေအစမ်းမထိုးနိုင်ရင်ပြစ်ကြမှာပဲရှင်းရကြည့်ပါလားသူတော်ကောင်းကြီးတွေလှုပ်လာတာဟုတ်လားဘယ်ဒီငွေမျိုးမှမဝင်နဲ့တင်းချီကုန်တာတွေပဲဟမ်မိကဖြစ်လိုက်ငရင်ကဖြစ်လိုက်ဘဝတော့ပြဆောင်းရှောင်းမှုကျင်းလို့ပြစ်လိုက်ဖြစ်ပြီးပြစ်ပါကြီးပဲဘယ်ဖြစ်မှတည်မြဲတာမျိုးဖြစ်တာတည်မြဲတယ်ထင်သတ္တရာကြည့်ပြီးပြက်တာကိုမကြင်ရင်သတ္တရာကျုပ်တို့မှာသတ္တရာသိကြီးဆိုတယ်သတ္တရာကအပြစ်တော်သေးတယ်နိဗ္ဗာန်ကိုဝေးတယ်ဗျာဥစ္စေရသမားကအပြစ်တော်ကြီးတယ်နိဗ္ဗာန်နဲ့နီးတယ်ဗျာဘောင်းဆိုသတ္တရာသမားဘဝထဲမှာตายရတာကိုဘုံဘဝဆိုတာဘာသစ္စာဒုက္ခတစ္ဆာတဲ့ဒုက္ခထင်ရှိတဲ့ထင်နေတဲ့ကဒီဖြစ်ပြက်ကူသူကြည်ကျင်နာနဲ့လက်ခံရတာအလင်းမခံလို့ခဲ့ရနေတာဘယ်ဖြစ်ဖြစ်ပြက်မှာပဲဆို
အိမ်ရှိတယ်ဟုတ်လားဘာရှိအတွင်းပစ္စည်းရောဘာပစ္စည်းရောဖြစ်ပြီးရင်ဒါပြင်တူတူပြက်ဖို့ပစ္စည်းတွေစုနေတာပေါ့ဒါကြောင့်အရိယာလူတော်ကောင်းများသင်္ကန်းသုံးတယ်နဲ့တပိတ်တလုံးပဲရှိတယ်ဂုခေကတော့ဒုက္ခနဲ့သူပေါ့ဗျာရှင်ဖះခဲ့တော့သင်္ကန်းသုံးတယ်တပိတ်တလုံးပဲမင်းကြီးမြင်သားလဲဒါပဲဘုရားကိုယ်တော်မြတ်ကြီးလဲဒါပဲဘယ်တော့ပေါ်နေအပူထားတဲ့ကိစ္စတိမ့်စီရတဲ့ဒုက္ခတော်တော်ကြီးတာနော်ဘုရားခင်ဗျားတို့ကအပူမရှိရင်မကြိုက်ဘူး။အဲဒီပူစရာမရှိရင်အပူရှိရင်ခင်ဗျားတို့စောင့်ရှောက်မှုထိမ့်သိမ့်မှုလာဘူးလားလာ။ရှိရင်ဒုက္ခရောက်ပြီ။မရှိရင်ချမ်းသာတယ်။သို့တော့ခင်ဗျားတို့ဘယ်ရင်ကြိုက်တုံမေး။ရှိရင်ဆင်းရဲလေ။စောင့်ရှောက်ရတဲ့ဒုက္ခတော်တော်ကြီးတယ်နော်။မရှိတဲ့ပုဂ္ဂိုလ်ခင်ဗျားဟိုသုံးမင်းအိမ်နေနေတဲ့ပုဂ္ဂိုလ်တဲရကဖွင့်အိမ်ဘဒုကမှဘာမလို့ဟိုသုံးတတ်တိုင်းနဲ့နေတဲ့ပုဂ္ဂိုလ်ဟမ်တကားအမျိုးမျိုးခတ်ထားတာကိုပဲတော့ကြံချုပ်ခနဲ့ကြရင်ထားရင်ချုပ်ခနဲ့ကြရင်ထားရင်ဟောဆိုရှိတာလေးယူမှစိုးရိမ်နေတာဟုတ်တော့ကမလောင်ဘူးလားဟိုမရှိတဲ့အိမ်ကြတော့တကားဖွင့်ပြီးအိမ်လေဟမ်တတ်သူ့မှာမမပူပင်ရင်တော့ကမရှိအေးချမ်းဟဲ့သူတို့ခမည်းတော်တွေမဟုတ်ဘူးဘုန်းကြီးတို့လည်းရှိတာကြိုက်လို့ခဲ့နေတယ်ရှိတာမကြိုက်ရင်ခမည်းတော်လည်းခေါ်တော့မှာမဟုတ်ဘူးဟိုဟာကူအေးအေးနေစင်းတော့မှာသူတို့မိုးကုန်ဆရာတော်ဘုရားကြီးကိုကျေးဇူးဆတ်ချင်လို့ဩတိနဲ့တိတိုက်ပုဂ္ဂိုလ်လေးလည်းတိပါစီတော့ဆရာသမားမျက်လုံးဖွင့်ပြီးလို့တိတာဗျာနုံဝင်ကျုပ်တို့လည်းပဲအဖြစ်ကြိုက်ကမားပဲဗျာဒါရှင်းရှင်းပြောရအောင်အဖြစ်အလွန်ကြက်အပြစ်လုံးဝလည်းမခံပြည့်ရင်လာပြီးအပြစ်ပြောဘာလို့ကြောင်ဘယ်ဝအကြောင်ဘယ်နဲ့ညနဲ့တခါအုပ်စေးတာလीအဖြစ်ကြံနေတာတတရာအဘရုအကြောင်ဘယ်ဝအကြောင်ဆိုဆွဲချက်တင်လိုက်တာသွားပြီဒီခါလည်းဒိဋ္ဌိနဲ့ကိုဆင်းတော့တာပါပဲဗျာအလောင်းကတော့မှာကံကျူးပြီးဒေဥဆိုတာအဲ့ဒါကိုဟောသွားတာရှင်းကိုရှင်းရလားဒါဖြင့်အရှင်ဘုရားဖြစ်ပြဲမဲ့၅ပါးတော့ရှင်းပါသွားမယူနေအောင်တမာဒိဋ္ဌိတမာသင်္ကပ္ပတမာဝါမတမာတိတမာတမာတိလောကိမြတ်ခင်၅ပါးပုဗ္ဗဘာကမဲ့ပြင်ရှင်းကမဲ့လို့ခေါ်တယ်ပူရိစာရိတတမာဒိဋ္ဌိလို့လည်းခေါ်တယ်အဲ့ဒီဖြစ်ပြဲမဲ့အရှင်ဘုရားဒီအယူလို့ဘာကျေးဇူးရှိလဲဘလောက်ကောင်းတယ်မိကွန်လေဗျာအရှင်ဘုရားကဖြစ်ပြမဲ့ဒီအယူယူတယ်ဆိုတော့ဘာကျေးဇူးရှိဟုတ်ရှင်ဘုရားကောရမကူတော်ကြီးကဟာပပင်စာချုပ်တယ်ကွာမခင်ရတို့ဝိညာဖြစ်ပြသိတာမဲ့မလိုက်ရင်ဟောလေဝိညာပြစ်เสียတဏ္ဍလိုင်းမာနဒိဋ္ဌိကမပါဘူးလားပါအဲတဏ္ဍမာနဒိဋ္ဌိဆိုတာတခြားလားပပင်စာလားသံတရားချဲ့တယ်တရားလေတဏ္ဍဥပါဒကံဆိုဇာတိမာနမာနုပါရမာနဥစ္စာကံဆိုဇာတိဒိဋ္ဌိဒိဋ္ဌိပါရံဒိဋ္ဌိဥစ္စာကံဆိုဇာတိအဲဘာပြင်စားဆိုတော့နောက်ဒုက္ခသမုဒိယသစ္စာလက်ခံဒုက္ခမရောက်ဘူးလားရောက်ပါဘူးခိုင်သူ့ယူကိန်းလိုက်တော့အဲသမုဒိယသစ္စာချုပ်မချုပ်ချုပ်ပါဘူးဟောဘာပြင်စားချုပ်တော့နိဗ္ဗာန်ပြင်စားဆိုတဲ့တခြားလားနိဗ္ဗာန်ဟောသူ့ယူယူမှခင်ဗျာနိဗ္ဗာန်ရမှာဒါခဏနိဗ္ဗာန်အမြဲနိဗ္ဗာန်မဟုတ်သေးဘူးအပရိစ္ဆသမုပ္ပန်နီးနဲ့နားလေတဲ့နေပါဝေဒနာဖြစ်ပြသိတာမဲဆိုတော့ဂိုင်ပပိစ္ဆဆိုရင်တဏှာလာလေလားဒါကြောင့်တန်ရုပ်ပါဠိတော်ကြတာတဏှာနိရောဓနိဗ္ဗာန်ဟောပြီကိုတော်ကြီးကတဏှာချုပ်တဲ့နောက်ဒီဘက်ကဇာတိလာလေလားခန္ဓာနိရောဓနိဗ္ဗာန်ဒါခန္ဓာဝိပဿနာမဲ့ရဲ့ကျေးဇူးခန္ဓာနိဗ္ဗာန်တော့မရဘူးလားရလားတခဏနိဗ္ဗာန်ရောမှာအမြဲနိဗ္ဗာန်မြင်မှာပေါ့ဗျာခဏနိဗ္ဗာန်မှာမတွေ့တဲ့ပုဂ္ဂိုလ်ကဝိဘဝတူတူနဲ့နိဗ္ဗာန်ရပါတယ်။ကြောင်းညံတလောက်တောင်းဘယ်ဗျာတောင်းတောင်းမရဘူးစိတ်ချအလုံးလုံးမှရမှာတောင်းယူလို့ရတာအောင်လို့ပဲစဉ်းစားဒီတော့အရှင်ဘုရားဖြစ်ပြမင်းဘာပြန်စာချုပ်တယ်ဆိုတော့အရှင်ဘုရားလူကဘာပြန်စာချုပ်တယ်ဆိုတော့ဟုတ်ပါပြီ
အလုတ်သဘောနဲ့ပြတာလည်းတရှိတော့ဂျင်းနဲ့ပါတယ်ဟုတ်လားနောက်မီးတဲ့မိကုံးကကျုပ်တို့တန်ပြလုံးလုံးရှင်းနေတာအဲ့ဒီဗတ်ပြစာချုပ်တဲ့ပုဂ္ဂိုလ်ဘေးသွားလေအဲဒီတဏှာသိမ့်နိဗ္ဗာန်ခန္ဓာသိမ့်နိဗ္ဗာန်လို့ပြောထားတာအဲ့ဒီဗတ်ပြစာချုပ်တဲ့ပုဂ္ဂိုလ်ဘေးသွားဆိုနိဗ္ဗာန်တလန်းနေသွားတယ်ဆိုရင်ဗာဒိဋ္ဌိဟောနိဗ္ဗာန်ပဲလှည့်ပြီးသတ္တရလာပြန်တယ်ဒီဗတ်ပြဏဗတ်ပြစာချုပ်တဲ့ပုဂ္ဂိုလ်ဘေးမှမသွားဘူးလားဘယ်မှမတော်ဘူးကြည်လည်းပြတ်သွားတယ်ဆိုတော့အုပ်စီတာပဲမရောက်ဘူးလားရောက်ပါဘူးဒီပပစ္စချုပ်တဲ့ပုဂ္ဂိုလ်ကသွားကြည့်တယ်လက်မသွားကြည့်တယ်လက်ဆိုတော့ဒါဣကိစ္ဆရသတ္တရဒိဋ္ဌိနဲ့မေးလိုက်တာဒါဖြင့်ပပစ္စချုပ်တဲ့ပုဂ္ဂိုလ်သည်မသွားသည်မဟုတ်သွားပြန်အောင်လားဆိုတော့အမနာဝိကိပဒိဋ္ဌိနဲ့ခန္ဓာပေါ်မှာမဟုတ်နိဗ္ဗာန်ပေါ်မှာမှားတဲ့ဒိဋ္ဌိဒါသေချာရှင်းပါဟေ့ပုံနာဒီအမေမျိုးငါဖြေလိပြောလိမ့်မရှိပြည့်စုံမှမရှိပဲဗျာခင်ဗျားတို့ပဲစဉ်းစားကြည့်ခင်ဗျာပပင်းစားချုပ်သွားဆိုကနာသိနိဗ္ဗာန်နိဗ္ဗာန်ပင်းစားဆိုတော့နိဗ္ဗာန်ဟုတ်ဗျာအဲ့ဒီလေအဲ့ဒီချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားလဲဆိုတော့လမ်းဆုံးသွားတယ်ဥစ္စာဘယ်သွားလဲဆိုတော့ခဲ့တယ်ဘယ်မှမသွားဘူးဆိုတော့လည်းအုပ်စိတာသွားတယ်ဆိုရင်သတ္တရာသွားကြည့်တယ်လည်းမသွားကြည့်တယ်လည်းဆိုတော့ဧကိစ္ဆရာသတ္တရာဒိဋ္ဌိမသွားသည်မဟုတ်သွားပြန်အောင်ဆိုတော့အမရာဝိကေပါဒိဋ္ဌိကနိဗ္ဗာန်နဲ့ဒိဋ္ဌိနဲ့မရောဘူးလားရောအောင်ဒါကြောင့်ဒိဋ္ဌိပြုံးမှနိဗ္ဗာန်ရမယ်ပြောတာဗောဗျအကွက်လဲလာလို့ရှင်းလာလို့ပြောတာခုခင်ဗျားတို့လူချင်းနေတာဒိဋ္ဌိမပြုတ်ခဲနဲ့ဘယ်တော့မှမရအောင်စိတ်ချခုဘဝလည်းမဟုတ်ဘူးနောက်ဘဝလည်းမရအောင်ဘယ်ဘဝမှမရအောင်ဒိဋ္ဌိမပြုတ်ရင်ဘယ်ပြားမှလည်းမဟုတ်ဘူးဒါကြောင့်တသက်နဲ့တကူတသန်းတရားနဲ့တဏှာနဲ့နာပါလို့ပြောတဲ့စကားကြီးတာလားမှန်လို့နေတာလားမေးပြီလေဒီတော့ဘုံနာမှိုင်းပါရှင်ဗျာရှင်းကပြောခဲ့ဆိုခဲ့တာလေအလွန်ကိုပဲစိတ်ထဲမှာနှိမ့်ချိုက်သဘောကြများလေဒီမိကိုရှင်ဗျာဖြေးစရာမရှိဘူးဆိုတော့တပည့်တော်လည်းမေးကြအကုန်လုံးညံတုံးကြီးအရှင်ဘုရားအဖြေမပေးလို့လည်းတပည့်တော်မကြည်နပ်ဘူးဘုံနာတွန့်ဒီတော့ဘုရားကအမိန့်ရှိတာမြေစီမှာပါဏာတာပါဠိတော်ဧကိဝိသတုံအဲ့ဒီတဏမာနာဒိဋ္ဌိချုပ်တဲ့ပုဂ္ဂိုလ်ဘယ်သဘောရောက်တယ်ဆိုတာမင်းသိကျင်ရင်မှန်မြင်ရဆရာသမားတော်စီကတ်လို့မရဘူးကွပရိစ္ဆသမုပ္ပါဆက်ပုံပြတ်ပုံနားလေတဲ့ဆရာရှာဒါပါဠိတော်ကိုတော်တိုင်းနှုတ်တော်ကမြင့်တာတခါမဟုတ်ဘူးပရိစ္ဆသမုပ္ပါဆက်ပုံပြတ်ပုံနားလေတဲ့ဆရာရှာမှဒီပပြန်စာချုပ်တဲ့ပုဂ္ဂိုလ်ဘယ်သဘောရောက်ပြီဆိုတော့မညာနဲ့ရှင်းလိုက်မယ်။ဘုရားကိုယ်တိုင်မိတ်မရှိဘူးလား။မရှိပါဘူး။သူလည်းဒီပရိစ္ဆသမုပ္ပါဒ်တစ္ဆာတိလို့ဘုရားဖြစ်လာတဲ့ပုဂ္ဂိုလ်ကိုဗျ။နိဗ္ဗာန်သဘောကြအာထုလို့ရတဲ့ပုဂ္ဂိုလ်ကြီးကိုဒီတော့သူလောတဲ့လမ်းစဉ်တိုင်းသူအမိတ်မရှိဘူးလားရှိတယ်။မရှိပါဘူး။ gain ဒီတော့သူဝင်နေကွာငါမင်းဥပမာလေးနဲ့တော့ပြောမယ်။နားထောင်။အရှိပြန်မှာမိတောင်းတယ်။ဗာမီတို့ကွာနောက်ချီလောင်နောက်ချီမိပေါ့ဗျအာသူဖြေဘူးလဲကောင်းလို့ဗျာဝါလောင်ရင်ဝါမိပါမြက်လောင်ရင်မြက်မိပါနောက်ချီဆိုတာတိရစ္ဆာန်မိပေါ့ဗျာနမိဆိုတာလူမိပေါ့ဗျာဝါမိဆိုတာနတ်မိပေါ့ဗျာနတ်ခန္ဓာနဲ့နတ်မိနဲ့လည်းမတွဲဘူးလားလူခန္ဓာနဲ့လူကိလေသာမိနဲ့ရောမတွဲဘူးလားညာနဲ့ကြည့်မှမြန်မာတော့ခင်ဗျားတို့ပြောတာဝင်ငွေကောင်းနေမျက်နှာလေးကပြုံးနေတာအဲ့ဒါလောဘကိလေသာမိလောင်းနေတာဟိုဝင်ငွေကမဟာဘူးအရင်ကယော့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 သွားတော့ဟိုဒေါသမိသောကမိကမလောင်းဘူးလားလောင်းပါဘူးအင်းမျက်နှာကိုကမရှင်ဘူးသူကြအခက်ခါလိုက်ရုံနဲ့သိတယ်ဆရာတော်ကတော့ကျုပ်တို့တော့မသိပါဘူးအချင်းပြင်းနေခင်ဗျားတို့လောဘမိလူခန္ဓာနဲ့လောဘနဲ့တွဲပြီးတော့လောင်တော့တာဟုတ်မလောင်ဘူးလားလောင်လောင်လိုက်ပြောင်းလိုက်လောင်လိုက်ပြောင်းလိုက်ဟုတ်လားကိုယ်ကတော့ပြောလို့ပဲအဲ့ဒါသံမြင်ညပုဂ္ဂိုလ်မြင်မှလားမဲကင်ငါးပါးကိမ့်မှမြင်မှလားပြင်းညက်တင်ဟောလိုက်ပရမတ်သဘောနဲ့ပြောရင်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဆိုတဲ့တခြားလားမီးလောင်လို့ပြောင်းတယ်မီးလောင်ပါဘူးဟောပြင်းညက်သဘောကိုပရမတ်ကာရကပြောင်းပြီးတော့မှဗရာဏကဟောခန္ဓာထဲမှာဖြစ်တာနဲ့ပြက်တာပဲရှိတယ်ကွာအသားတွေကလောက်ွက်တာလေဝိပရိနာမထိုးတော့ဟောခဲ့ဘူးလား
လာရလောက်ထွက်တော့ဟမ်လောင်လိုက်ရောင်းလိုက်အန္တပတ္တကိစ္စတော့လားကိရိတံမိဒုက္ခံမိလို့တဲ့ညီးတောက်ပြောင်းအရင်အလောင်းခါတဲ့ခန္ဓာกว่าဆိုတော့ဒီကမက်ကင်၅ပါးမကိမ့်မဲနဲ့မြင်ပါဟိပုံနာဒီမိပဲချင်းငိမ့်မလဲกว่าတိုင်ခင်ဗျားတို့ဖြေလားဒီမိပဲမိလောက်နဲ့ရှိမင်းငိမ့်နဲ့ရှိရမှာပေါ့ဗျာဒီမိပဲချင်းငိမ့်မလဲမီးလောင်တာရှိမီးငိမ့်တာရှိရမှာမီးလောင်တာရှိရင်မီးငိမ့်တာရှိဒါဖြင့်လောင်စာနဲ့မီးမြင်းနေတော့မဲခင်၅ပါးလောင်စာသိမ့်လို့မီးငိမ့်တာမြင်တာမဲခင်၈ပါးဒါအာရမဏိကဘက်ကလှည့်ပြောတာငူအာယုံကဖြစ်ပြက်ဒုက္ခသစ္စာဖြစ်ပြက်မရှိတာဘာသစ္စာလောင်စာသိမ့်လို့မင်းငိမ့်သွားတာဗာသစ္စာဒီနေမှာမရှိဘူးလားရှိတယ်ဟာအဋ္ဌိဘိက္ခူတရားရဏဣတိယုပ္ပါတိတော်ဥရံပါတိတော်ကိုရောကြီးကကိုရောကြီးကျူးရယ်နေမှာအဟုတ်ရှိတကယ်ရှိဘယ်တော့ရှိသံတိလက္ခဏာနိရောဓသစ္စာငိမ့်ငိမ့်တက်တဲ့အေးချမ်းတဲ့သဘောရှိတယ်ဣစုတိရဏပြောင်းရွှေ့တဲ့သဘောရှိရလားအာနိမိတ်နံပစ္စုပတံလုံရသန္တံပုံဟံနမိတ်ရှိရလားသူမြင်ရတဲ့ပုဂ္ဂိုလ်မှာချမ်းသာမှုမျိုးစုံမရဘူးလားရပါဘူး။ဟိုမှာတက္ကမဥမာပေးတာဒါအာသိဉ္စမန္တဝိယဥမာအားဖြင့်ကွာနေပူရင်းလာတဲ့ပုဂ္ဂိုလ်ကညတိယဥဆိုတာအလူအေးရဘူးဗျ။ဟုတ်လားညတိယဥတစ်ထောင်နဲ့လုံးပြီတကယ်လို့အေးတယ်ဆိုတာကိလေသာမီးကိုမဲ့ရည်စင်ဖြန်းလိုက်လို့အေးချမ်းသွားတာကိုပြောတာ။ရည်လူအေးတယ်ဆိုသွားမယူနဲ့တော့ဝင်ကြတဲ့အရင်မျိုးကိုယူခင်ဗျားတို့ဥမာရှင်းပြရင်ကျုပ်တို့ညရာဒီတုန်းကကျုပ်တို့အလေပိုင်းကမီးအလွန်ကြောက်ရတယ်လေဘယ်နေရာထတော့ပြန်မလဲဆိုဟာတို့နဲ့နီးသလားဝေးသလားဝေးတယ်ဆိုဟမ်တော်ပါလိမ့်ဝေးတယ်ဆိုတော်ပါလိမ့်ရဲ့ဆိုကိုယ့်ရည်လေးကိုဖိတ်ပြီလားဟုတ်တယ်မဟုတ်လားဟာနီးတယ်ဆိုဟာမတော်ဆက်လိုက်ရင်တော့သွားရသွားရတသက်လုံးစုခဲ့တယ်များအကုန်ပြောင်းတော့မှာဒုက္ခမှာအကြီးဆုံးပဲအဲမိသန်နဲ့အရက်ကနှင်းလိုက်တော့ငိမ့်သွားတော့ကုမာပဲအီးပြီတော့တည်းမလာဘူးလားလာဒါဖြင့်အီးကြအာယုံမမြင်ဘဲနဲ့အီးတယ်ဆိုတဲ့အံထွက်လို့ရပါမရပါဘူးခင်ဗျားတို့ထင်ရှားအောင်ဥမာပြပြောတာကုမီးလောင်နေတော့တော့ကိုယ့်အိမ်ထဲကနေနေတယ်ဆိုတော့ဒုဗ္ဗတာတစ်ချက်လေဝေးလိုက်တော့အပြောင်မေးဒုက္ခမှာအကြီးဆုံးပဲဝိပဿနာရှုနေတော့သိပွဲကြည့်နေရတယ်ဘယ်ချမ်းသာမလို့ညလောင်လိုက်ပြောင်းလိုက်လောင်လိုက်ပြောင်းလိုက်လောင်လိုက်ပြောင်းလိုက်မွေးလိုက်သေးလိုက်တင်းနာပေါ်လိုက်သေးဘောဝင်လိုက်လောင်စာနဲ့မိတွဲနေတာကိုညဒီကလောင်စာသိမ့်လို့မိငိမ့်တာမြင်လိုက်တော့ဟာခုမှပဲအေးပြီတော့လေဒါပေမဲ့အေးပြီဆိုတဲ့ဆိုတာဟာဟိုကအာယုံကြောင့်ဒီကအာရမဏိကအေးတယ်ဆိုတော့နေမှရင်အေးချမ်းမှုချမ်းသာမှုဟာဘယ်တော့အရှင်ကြီးခင်ဗျားတို့ခင်းစရာမရှိဘဲနဲ့ခင်းတဲ့အာယုံပေါ်လို့ရတယ်မုန်းစရာအာယုံမရှိဘဲနဲ့မုန်းတဲ့အာရမဏိကပေါ်လို့ရတယ်ဒါဖြင့်အီးချင်းနဲ့ချမ်းသာတဲ့သဘောကနေမှာမှမရှိဘူးလားရှိတယ်ဟာဘုမှာပဲအီးပြီးတော့လေဘုမှာပဲချမ်းသာပြီးတော့လေဆိုတာဒီအာရမဏိကကညာကနေမမြင်ဘူးလားမြင်တယ်ဒါလောင်စံနေပြီးတွေးတဲ့ပုဂ္ဂိုလ်မှမြင်မှာနော်လောင်စံနေမိမှမတွေ့လို့ဖြစ်ပြမှမတွေ့တဲ့ပုဂ္ဂိုလ်ကလောင်စာသိမ့်လို့မိငိမ့်တဲ့တော့တွေ့နိုင်ပါ့မလားတွေ့နိုင်ပါဘူးဒါဖြင့်အလုံးမလုံခွင့်နဲ့နိဗ္ဗာန်တို့ခြင်းတဲ့ပုဂ္ဂိုလ်ရပါ့မလားမရပါဘူးအလုံးလုံတာတောင်ဝင်ကြအောင်မှာလမ်းစဉ်မှန်အောင်မှာဟုတ်တယ်မဟုတ်လားလမ်းစဉ်လည်းမှန်မှဝင်လည်းကြမှာဒီဖြစ်ပြန်တဲ့မင်းနဲ့ kait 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 ပြီးကိလေသာရှားမကူခိုးလာတဲ့ကိလေသာလည်းသူ့အရှုခံဖြစ်နေတဏှာပေါ်လည်းတရကစိတ်တန်တရကစိတ်တန်ဒီပဇာနာတိပေါ်ဗျာဒီဖြစ်ပြဆိုတာလေတိတ်ခဲခဲရင်းကြီးလို့မတွေးညံ့เนาะရားတယ်ဆိုရင်ဥမာတူလက်မှာရားတယ်ကျောင်းမှာရားတယ်ဟာအကောင့်ကြောက်လို့ဆိုးပေါ်တာလူလားမရားမရားပဲဗျာအကောင့်ကြောက်ပြီးမှဒီရားတယ်ဆိုတာအဆိုးမပေါ်ဘူးလားပေါ်တာကာယကိုယ်မှာဒုက္ခတာကာယဝိညာဏဒုက္ခတာကာယဝိညာဏတော့ဘုရားဟောထားတာကိုအခုရားတယ်ဆိုတာဒုက္ခတာကာယဝိညာဏ
ကိုင်းအကောင်းပြောလို့ဆိုးပေါ်တယ်ဆိုတော့အဲ့ဒါတခြားလားဖြစ်ပြတယ်ခဏတော့ပရိစိတ်တယ်လို့အနေစာအနေစာအဲ့ဒီမြင်မှမြင်နေထင်းနေလို့ခဲ့နေတာဒီလူမမြင်ဘူးဗျမိအောင်ကြီးလင်းရကငိမ့်သွားတာမျိုးမမြင်ဘူးဖခင်လည်းမမြင်ဘူးမိုးကုတ်ဆရာတော်ဘုရားကြီးလည်းမမြင်ဘူးပြပြမြင်တဲ့ပုဂ္ဂိုလ်လည်းဒီလိုမြင်တာမဟုတ်ကောင်းချုပ်ပြီးဆိုဩသမ္မာသင်္ကပ္ပလीသမ္မာဒိဋ္ဌိကမြင်လို့သမ္မာသင်္ကပ္ပကမြင်မှာသမ္မာသင်္ကပ္ပအားကောင်းမှသမ္မာဒိဋ္ဌိကအမြင်တန်းတာတကယ်မြင်တာတော့မျက်လုံးကမြင်တာပေါ့သို့တော်ဒီကြီးကြီးလင်းလင်းပြပြသားသားမြင်မှုကမျက်မှန်အကူအညီမယူရဘူးလားကဲနားရည်ရတဲ့ရန်နဲ့နားရည်ဟောပြီးကားရသမ္မာသင်္ကပ္ပကအဲ့ရရတာရတယ်နဲ့သိမနေနဲ့ခုအကောင်းပြောက်သွားပြီတော့မှခုမှအဆိုးပေါ်တာ तू အကွက်ဖော်ပေးတာနာမသင်္ကပ္ပဩအဲ့ဒီတကြိမ်မှန်မှန်ကန်ကန်ညာနဲ့မှဆုံးပြတ်နိုင်ကျွတန်းဝင်မဲ့ဘွားလို့မှဖြစ်ပြတစ်ချက်မြင်အသက်တရားနေရတာလေဒီတကြိမ်ကမြတ်တယ်လို့ဆိုတာအဲ့နာဘုံညောတူရလားတူပါဘူးတူနာရဲဖေတူရရဲအရှင်ဘုရားတို့ကပြောတော့လွယ်တယ်တပည့်တော်တို့တူနာတော့ဘယ်နဲ့လုံမလဲဘယ်နဲ့လုံမလဲဆိုတဲ့တကယ်ကသူကတော့ကဝင်နေမကိမ့်သေးလားမကိမ့်ပါဘူးတူနာတယ်ဆိုဟောအရင်အနာချုပ်လို့နောက်အနာသက်ပေါ်တာတူလိုက်စမ်းပါဗျာရင်နဲ့အေးသွားပါလားဘုရားကထိုင်နေတာပဲဘယ်နဲ့ခင်ဗျားတို့လူပေါ်ဗျာခန္ဓာဖောက်တာပေါ်ပဲမဖောက်တဲ့ခန္ဓာရဲ့လူရှိရဲ့လားတူနာတော့အရင်အနာချုပ်လို့နောက်အနာပေါ်ရင်နာချုပ်တန်သိကြလေကိုကတတရဒိဋ္ဌိလည်းမစင်ဘူးလားဟာနောက်နာတိပေါ်တယ်ဆိုတာလေအရင်တရားကကျေစုပြုခဲ့တဲ့ဘောရှိမရှိရှိပါဘူးနေဆိုတော့ဥစေတာဒိဋ္ဌိလည်းမစင်ဘူးလားဒီတတရဥစေတာစင်တဲ့အထက်တက္ကရာဒိဋ္ဌိကပါပွားပြီလားဟာဒါအကောင်းဆုံးလို့အဆိုးပေါ်တာတိုးနာတယ်ဆိုတာအရင်အနာချုပ်လို့နောက်နာတိပေါ်တာဆိုတာဉာဏ်လုံးနဲ့ကြည့်လို့ရမှာလားဉာဏ်နဲ့တွေးမှရမှာနားနဲ့ကတ်ထောင်လို့ရမလားဉာဏ်နဲ့တွေးမှရမှာနှခေါင်းနဲ့ရှူရှိုက်လို့ရအနက်ခံလို့ရမလားမရဘူး။လျှာနဲ့ရက်ကြည့်လို့ရမလားမရဘူး။လက်နဲ့စမ်းသပ်ကြည့်လို့ရမလားမရဘူး။အဲ့ဒါပေါ့။တစ်ချိန်တော့ဈေးတော်မှာဖြစ်သွားတယ်။နားကြားရဆိုတာနဲ့အဲ့ဒီတလုံးနဲ့ဒုက္ခရောက်သွားတာ။ဘုန်းကြီးခွန်ပြီးတာ။နာမမဟာနာယက။နာမအောင်ပါမဲ့မိုးကုတ်ကဥဒ္ဓမာလာ။မိုးကုတ်နဲ့ပတ်သက်မဲ့မဲ့မရမှာ။ဆိုးဆိုးကောင်းတော့ငါပဲလူလဲမယ်ဂျာပိတကယ်သူဖြစ်ပါလိမ့်မယ်ခင်ဗျာမင်းရှင်းနေလို့ဘုမလို့ဒါဖြစ်နိုင်မဖြစ်နိုင်ပြောမင်းတို့ကိုရှင်းနေလို့မနေဘူးဟောအဓိပတိကြီးကြီးရှိမှပြောရတာဗျာဘယ်သူကလည်းမသွားရင်ကိုပဲသွားတယ်ဂျာပိတကယ်သူဆိုတော့ဟုတ်လို့အောင်ပြောတာဖြစ်ပါလိမ့်မယ်ဗျာဖြစ်ဖြစ်ကတော့ဘယ်နာကြားမလဲလေညာကမှမြင်တာပေါ့မရှင်းရှင်းပြောပါကွာဘိတကယ်ဒီဘာဒီဝိဇုပြုတ်မနေပါနဲ့နာတော့ဖြစ်ပြန်မကြဘူးခင်ဗျတော်ပြီရှင်းမစမ်းတယ်ဘိတကယ်ဒီဘာဒီလုံမနေနဲ့ကိုကတော့လွတ်အောင်လို့တိမ့်တာဆိုရလားဘယ်ရမလဲဗျာကိုယ့်ရဲ့သူတို့ကလာတဲ့ပုဂ္ဂိုလ်တွေကြီးပဲဘယ်နဲ့ဧကာရီအဘိဒ္ဇာရီဖြစ်တကယ်သူတွေပါမင်းမလုံနဲ့တာဘူးမင်းတရားဟောခိုင်းတာမဟုတ်ဘူးဝိဇုပြုတ်နေတယ်ဒီပြတော်လည်းဟောတာမဟုတ်ပါဘူးဗျာဒါရေးတယ်လူကမရေးတတ်လူအဲ့ဒီလူဖြစ်သွားတာလည်းများလားလူဒီပြတော်ရှောက်ထားတာပါမလို့ခြင်းဘူးကွာအဲ့ဒီတလုံးနဲ့သွားတာပဲမဟုတ်ဘူးဆရာတော်ကြီးကျတော့ဘယ်လိုမှထောက်လို့မရဘူးဟိုကဘေးအပြီးတည်းမှာညောက်ပါခွန်းနှစ်ပေါင်း30ချားလားသူတပည့်သားမြင်းပြင်းတဲ့ပုဂ္ဂိုလ်ကုတန်းကြီးမှာကြော်ကြားနေတဲ့ထင်မှာရှာမှာရှာလို့၆တက်ကြီးမှာတခါတည်းကိုအမိတ်ရှိသွားတာအဲ့ဒီတည်းတွန့်လာတာရှိသေးတယ်ကုကိုကိုထင်ကြည့်ပြီးတော့တွန့်တဲ့ပုဂ္ဂိုလ်ကတဏှာပြစ်เสียဝေဒနာဆိုပြီးပေါ်လာလို့ဒီဘုန်းကြီးကဥဆောင်ပြောရတာမဟုတ်ဘူးကဝေဒနာပြစ်เสียတဏှာအဲ့ဒါပရိစ္ဆေသမုပ္ပါဆရာကြီးမျက်စိလဲတယ်ဆိုတော့ကျုပ်တို့ဟောတယ်လူလဲတာကိစ္စမရှိဘူးဘုရားကိုယ်တော်မြတ်ကြီးပါမျက်စိလဲတဲ့ထဲပါသွားတယ်ဝေဒနာပစ္စယတဏှာလို့ဘုရားကပါဠိတော်မှာရှိတယ်အဲ့ဒါကိုတဏှာပစ္စယဝေဒနာဆိုတော့ဝေဒနာပစ္စယဘာဆက်မလို့မေးတော့ဆက်ချက်မရှိ
ပရိစ္ဆသမုပ္ပါဒ်ဆရာတွေမျက်စိလဲလဲဆိုအုပ်သေးတာနာမည်ရမဟုတ်ဘူးနော်နိုင်ငံချိုးဓမ္မကရိကတွေကိုအုပ်တာအဲ့ဒီမှာဒီဘုန်းကြီးနဲ့တည်တာခေတ္တကပိလာပေါ်လာပြီ6ထပ်ကြီးမှာတိုင်တယ်ပြီးဟောပြီးတော့အရှင်ဘုရားတို့ကြည့်မိပါနဲ့တပည့်တော်တို့မှားရင်လည်းခေါ်ဆုံးပါအမှားကိုအမှန်လုံနေတာကိုတော့လည်းအရှင်ဘုရားတို့ကြည့်မိပါနဲ့တဏ္ဍပစ္စယဝေဒနာဝေဒနာပစ္စယဘယ်ဝေဒနာပစ္စယဘယ်ကလာဥပါဒဏ်ရှိလာပြန်နိုင်ငံကျော်ဓမ္မဂရိကာလည်းပိုးဆိုးသွားပြန်ဟင်ဝေဒနာပစ္စယတဏ္ဍတဏ္ဍပစ္စယဥပါဒဏ်မဲလာမေးတဏ္ဍပစ္စယဝေဒနာဘုရားဟောမရှိဘူးသတုကမှာအင်းညံ့မင်းညာသတုကတတ္တထာနာတော့မှာဘုရားကပြန်သုံးသပ်တယ်ဝေဒနာပစ္စယတဏ္ဍတဏ္ဍပစ္စယပိဝေဒနာပိတလုံးကြံရစာတလုံးဖျားတဲ့ဆူဆိုတာအဲ့ဒါပြောတာဟုတ်ဒီတလုံးလေးကြံရင်တငါးပါးမှောက်ပါလားဝေဒနာကြောင့်တဏ္ဍဖြစ်တယ်တဏ္ဍကြောင့်ဝေဒနာမဖြစ်နိုင်တဏ္ဍပစ္စယဝေဒနာမဖြစ်ဘူးတဏ္ဍပစ္စယပိဝေဒနာဘဝတုဒ္ဒါလားတဏ္ဍကြောင့်လည်းပဲဝေဒနာဖြစ်နိုင်တယ်ခံစားဘူးလေဟုတ်လားตายဘူးတဲ့ကိစ္စကိုပြန်ခံစားခြင်းတဲ့သဘောရှိရှိရှိပါဘူးဟဲ့လေပဲဒီလိုလားမှာတိုက်ရိုက်ပြောလို့မရဘူးပါဠိတော်ပါဠိတော်သွားပြင်ငါးပါးမှောက်မှာပါဠိဆိုတာကတော့သင်လို့တတ်လို့ရှိရင်ရေးတတ်တာပဲဟုတ်တယ်မို့လားဒါကြောင့်ဆရာတော်ကပါဠိတော်ပဲအားကိုးတော့ကွာတက္ကထာတောင်ကတိတ်ပြီးတော့ဟောပြူဟိသို့တော့ဘုန်းကြီးတို့လည်းအများကြီးပညာရှိတဲ့ပုဂ္ဂိုလ်တွေပါသို့တော့ပါဠိတော်လူမူရင်းကိုပဲကြိုက်တယ်ဟုတ်ကြည့်ပါဠိတော်မူရင်းအဲဒီဝိစာသုံးပါဟောလောင်စာလဲလောင်စာနဲ့မိရတာဘာသစ္စာဒါမရှိဘူးလားရှိသလားရှိပါတယ်ခင်ဗျားတို့မဲခင်၅ပါးနဲ့ကြည့်ပါမြင်ပါလိမ့်မယ်တပည့်တော်တို့ကလက်တွေ့မှာကြိုက်တယ်ဆိုလုတ်ပါဟုတ်မလားတို့ကလက်တွေ့မှာမျက်မြင်မှာကြိုက်တယ်ဆိုလုတ်ပါခင်ဗျားတို့မြင်ပါလိမ့်မယ်ရှိတဲ့တရားပြပါလိမ့်ခင်ဗျားတို့ကနောက်မဆုံးဘူးခင်ဗျားတို့ကဖြစ်ပြပြရင်ခင်ဗျားတို့ကဟောနည်းနည်းတက်တာတဲ့ဒုက္ခသဘောပြောရင်တော့ငယ်ခါလေးကိုမှတ်ဒုက္ခသဘောပြောရင်ခါလေးကဘာဖြစ်တာမင်းလေဒုက္ခဝိညာဉ်လည်းဘာသစ္စာလဲဒုက္ခဝိညာဉ်လည်းဒုက္ခဒုက္ခသစ္စာပြောင်းကြိုက်နေလေကွာသစ္စာညာမပိုင်ဘူးသစ္စာညာတက်လို့မရတော့ဘူးမရရင်ကတ္တညာလည်းဘယ်နဲ့လို့နိဗ္ဗာန်မြင်မလဲစဉ်းစားဒါကြောင့်ဝိညာဉ်ကြောပြီးဖြစ်ပြင်းမြင်တော့မှတဒန်းတဲ့ဝိပဿနာပဲခံညာအမှန်ဝေဒနာလူရင်းမှာမဟုတ်ဘူးနဲ့ဖြစ်ဖြစ်လူရင်းဘူးဗျဘုရားဟောတာလည်းဘုရားအယူဝါဒနဲ့ပါနေပေါ့ဟုတ်တယ်မဟုတ်လားအဲ့ဒီတော့ဒီဖြစ်မှုပြမှုမြင်လို့ရှိရင်ဒါနိဗ္ဗာန်ရှိမှုရောက်ပြီလို့ဆရာတော်ကအမိန့်ရှိဒီဖြစ်ဖြစ်ခြုံငိမ့်သွားတော့အလောင်စားလဲကုန်ပြီမိလဲငိမ့်ပြီဆိုတော့အဲဒါနိရောဓသစ္စာပေါ့ဗျဟုတ်တယ်မဟုတ်လားဒီတော့ပုံနာမေးတာပြန်ပြီးဖြေကြလောင်စာလဲကုန်ပြီမီးလဲငိမ့်ပြီအဲ့ဒီငိမ့်နေပြီဘယ်သွားလဲဘယ်မှမသွားဘူးလားအသွားကြည့်တယ်လဲမသွားကြည့်တယ်လားမသွားသည်မဟုတ်သွားစီအောင်လားသူ့အမေသူ့အမေချင်းပြန်ဖြည့်ရတယ်သူကပပိစာချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားလဲမေးထားတာဟုတ်ဒီလောင်စာလဲကုန်ပြီမီးလဲငိမ့်ပြီအဲ့ဒီငိမ့်နေပြီဘယ်သွားတော့ခင်ဗျားတို့ဖြည့်ပါကဲမီးလောင်တော့မီးတော့မမြင်အောင်လားမီးငိမ့်တော့အဲ့ဒီမီးဘယ်သွားငိမ့်တာပဲရှိတာပဲဗျာဖြေကြံမရှိမလုံနဲ့ငိမ့်သွားတာပဲဟုတ်လားဒါဖြင့်သူတို့ကသူသိမ့်သွားတာဗောဗျာသူတို့ကသူသိမ့်သွားတော့ဒုက္ခသဘောမကြံဘူးလားကြံဒါကြောင့်တန်တိဒုက္ခဝိရိကဒုက္ခမဟုတ်ဘူးကွရင်မှာဘယ်ရင်ကြိုက်မဟုတ်ဘူးပြာပရုံကြိုက်တန်တိဒုက္ခဩဝိကထောတော့ငါဟောသွားတာနိအေးလားနိဗ္ဗာန်ကိုပေါ်လွင်အောင်လို့ဆရာတော်ကဒီစီမှာပါဏာသပါဠိတော်အေကိဝိသသုံးနဲ့ဟောလိုက်တော့မှဩနိဗ္ဗာန်တကယ်ရှိတာပဲတို့လောင်စာနဲ့မိမတွေ့သေးလို့လောင်စာသိမ့်နဲ့မိငိမ့်နဲ့နိဗ္ဗာန်ကိုတို့မကြိုက်သေးတာဒီနေရာရောက်သွားတဲ့ပုဂ္ဂိုလ်ကလောင်စာနဲ့မိအလောင်းခံမြင်သေးရလားခံမြင်ပါဘူးဗျာအလောင်းခံမြင်မလဲဗျာအဲဒီတော့မှပုံနာကိုမေးတော့မှဟမ်ငိမ့်သွားပြီကွာအဲ့ဒီငိမ့်နေပြီဘယ်သွားမဘယ်မဘယ်မှမသွားဘူးလားမသွားကြည့်တယ်လဲမသွားကြည့်တယ်လဲမသွားသည်မဟုတ်သွားကြအောင်လားအမိတ်မိချင်းပြန်ဖြေလိုက်တော့အရှင်ဖျားတဲ့လောင်စာသိမ့်လို့မင်းငိမ့်လို့ဤချင်းတဲ့ဘောရောက်တယ်လို့ဖြေရုံမှတပါတပြည့်တော့ဖြေစရာမရှိပါဘူး
ဩဘုံနာဖြစ်လိုက်တာဘလောက်ပိုင်လဲခုအရှင်ဘုရားဟောတယ်ဘုရားဒီနာအင်းကြီးမင်းကြီးရှိတယ်တဲ့လဲသွားတော့သုံးနှစ်လောက်ကြတော့ခွန်ဒီကာရီကအောက်ကြပြီအနှစ်ကြီးကြလို့ဘူးလဲအနှစ်ကြီးပဲဖြစ်သွားပါပြီဘုရားဆိုတော့ဘုံနာနိဗ္ဗာန်သဘောမကြဘူးလားကြပါဘုရားတို့ဟောကြပါအမိတ်ဒီသဘောကြမသွားလဲဦးဒီတကယ်မကြရင်ကိုယ်နဲ့နားလည်တဲ့ပုဂ္ဂိုလ်နဲ့ဆွေးနွေးဦးရှင်းရောရှင်းရင်ရှင်းလည်းရှင်းပြီနိုင်လည်းရှိပြီတော့ကြအောင်သူ